뱅글인. 집에나 하는 집이면 되나? 你你你你，等一晚再的，等一晚，等一晚要不啦？啊，等一下，啊等一下，啊，来不啦来不？谢谢，谢谢，你你不要喊你，等一晚要不啦？等一晚要不啦？等一晚，啊等一下再，啊等一下，啊等一下再的不要。 那等一会儿，那等一会儿，是啊，那不拉嘛嘞，那等一会儿就行了，那等一会儿就行了，那结束了。那个喇叭，那啊，俺这里的要多，没水泥锅吧？那个喇叭呢？哈喽哈喽哈喽，那个喇叭过来，那个喇叭。波西咋的？阿达山里吧？沿着江那个，那哪里不拉表了嘛你？哪里啊？哪里啊？哦妈嘞！ 你得买点阿米木的呀嘛，都给别的水的地方，你也过去。你哥哥比较吧，你哥哥。你哥哥。你哥哥。厉害了嘛？那OK，就是过来，不拉背他了嘞。背什么去？带腰带的。带腰。带你了嘛？那你有呀？带腰都带的，那你有？背几啊嘛？ 你在？不拉嘛嘞？不拉嘛去？啊，七十，你拉嘛？你在啥时候？你把个谁拉来啊你？谁接班了？你来过呢？谁接班了？你来了？眼里那那里见了？ 有点那搞嘛了呢，你在你吧，不讲一讲就赚钱了不呢？不要那个你，退得起了。啊，你也接受吧，他那没有，那也的，那没嘛，接受。没个喇叭呢，阿拉阿拉没个喇叭了，接受吧，别，反正他的阿皮不会背那边呢，为啥你过来？ 来改他的，你干活呀？就那天没水，你屋里头没，叫工的上不要，哦，外边吧没呢，搞那里有业务就那种。啊，行了，裤头露一点，心里上扬呢。啊，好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 
不能骗不来，不能骗不来。那样好吃的，那样。那样刚刚被买的。哦，那样的刚刚被买的。哦，是啊，康桥几买的贵，完了，空了，空了吧？不过上礼拜的不都好给吗？那，就那表的，你他那里的不？就那表的，七当年的概念的奖励的，就那让回吧的那。这个买的表，多少多少钱不？这个三嘛呢？三三嘛。康桥的，康路也买，那那先几也买过，有点高的，不大点的高嘛那。我试一下，我试一下，我那好点包的，好的好的，我对呀。啊，那么便宜嘞？那样干干了也不难，那样干干了。那么便宜？好啦。那样干干了加一点，别这样不难。等下吃在哪里？
ဘာမှစီးချင်လဲပြောအနာလေးနည်းနည်းပါလို့ပါခင်အနာလွတ်ရတော့မဆုံးဘူးမေ300ဘုံ400လေးကြိုက်တယ်300စီးချင်တယ်300စီးချင်တယ်တခါလေးကညီနော်သူ့ကိကြည့်လားသူ့ကိကြည့်နော်သူ့ကိကြည့်ရှေ့ရှေ့ကြည့်အောင်ဝိဒါ20လားโอเคဟုတ်တယ်20တပိတ်က20နဲ့5ချက်တာလားပြော2 kg ရှိရနော်2 kg ရှိပါလေမင်္ဂလာပါဆရာနဲ့စတေးရမင်္ဂလာပါကိုထိုင်းကနေမြန်အပီလေးလာနေပါတယ်ဝါနာမှာလို့ပါဟုတ်ကဲ့ပါကိုကျေးဇူးပါတော့ဒါလေးလိုက်မကိုက်လို့ကျေးဇူးပါအရမ်းဟုတ်တယ်ဟုတ်ဘူးဟာနည်းနည်းအနာရေးချမ်းတော့လေအနာလေးချမ်းတော့ဒါနဲ့အတူတူပဲလားဒီနပ်ပေါက်လေးရရှိကာလာနည်းနည်းလေးတိန်းနေအောင်ဘာလာပြောရလဲမပြောရလဲကျန်နော်ဆုံးမောက်တော့နော်ဆုံးမပါတော့မပါတော့နော်ဆုံးမပါတော့ဘာလာပေးထားလားဘာမှရလားဘာမှမပါဘူးရှင်းဦးလေးပြပါนี่นี่บลาล่ะพี่อ่ะนี่ๆมาเลยมาเลยมานะไปไปเนาะจ่ายดิว่าเลยนะจ้าสีย่อว่ะไปบลาแล้วเปล่าไปก็หาเลยพี่150พี่อ่ะนะจ้าสีย่อได้นี่นี่เดี๋ยวมาเอาเสร็จแล้วยังมะล่ะยังไงจ้ามากับผู้ยะไปซื้อสิล่ะไปซื้อสิพลาไปทาอ๋อ60ไปทาเนาะโอเคโอเคအဲဒီမှာမော်စီစာလေးပဲကိုမော်စီစာမှာအဆမ်းပါဗျနော်အချက်ဆိုတဲ့အဆမ်းပါပဲကျေးဇူးပါ60မိလောက်ရနေနော်ဒီဟုတ်ဒီအဆမ်းလေးကျွန်တော်ဟိုတနေ့ကကျွန်တော်ရလိုက်တဲ့6လေးတဲ့စာရင်နည်းနည်းယော့သွားတာအစီယော့သွားတာပေါ့6ကလှတယ်နည်းနည်းပဲရတယ်30တန်းနည်းနည်း30တန်းလေးရတာပေါ့မော်စီစာလေးကျွန်တော်တို့ဟိုပါလေးအချက်ဆမ်းလေးအချက်ဆမ်းကခေါင်းခေါင်းလို့ရတယ်ပေါ့ဒီကောင်လေးကနည်းနည်းခေါင်းရတာတန်းရွှဲသွားပဲလက္ခဏာပါနေတာဒါလေးမရဘူးကလေးဘာလဲ။ဟောင်120ကျော်။120။ကလေးအခု9950ကိုမေးဟိုဟာပြောခိုင်းဘောလား။950ကျော်။ဟောခွန်လာ150ကျော်။ဟောရပြီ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 ။ကျွန်တော်လက်ရှိ170တရားဝင်ပေးတယ်ကွယ်မေးရအောင်နော်။ချက်ကလာတယ်။နားလေးနည်းနည်းလေးပါလို့ပေါ့။နားမပါရင်တော့300ထီလဲကြိုက်တယ်။အနာလေးပါရရေးလေးဆွပြီးတော့တစ်ချက်ပြန်ကြည့်ရအောင်ဟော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 ပြန်စီးမလားနေရာတော့ပြန်စီးမလားမရဘူးအချစ်ရပါနော်ဟုတ်ပြီဟုတ်ပြီချစ်တော့ကြောက်လို့ကြရအောင်ဈေးတန်းနဲ့ဆိုတော့ကိုလည်းညီတော့ပေးရတယ်နေရာတော့မစီးသွားဘူးတော့ပဲနော်ခါလေးပလောက်လဲ150นี่นี่กะกะก่อนี่80นี่นี่80 50เอายามล่ะโหเฟยเว้ยมาล่ะเฟยตัวเนี่ย6อันนี้တော့ส่อเนาะวันดูก่อนวันดูวันดูใช่มั้ยใช่อ๋อ
还是剩的零食啊，剩的零食，剩的零食，喏。是啊，十点过去，十点，哎呀，十点，十点过的点啊。清楚吧？打理不了了，不要。对吧？呀嘛，对吧？对吧？啊，这是你们呀，那清楚。接着吧，辛苦的，接着吧，别。过毛呢吧，过的毛呢吧，别。今天的风呢，来天继续的没水泥过的呢，明天就能路，明天就能路吧。来哪里吧，别呢？我不的，他比如你要，你那个来里头比嘛哩，别是啊里的，我弄，现在啊里对啊。对呀，干啥了？为难你了，就那种来也别来的了，喏，基本都干的，基本呐。看今天就那农干家啥吧，没贵喏，不过就那没水泥贵嘞。表兄弟，你这里偏没了，就那用几把的了，喏，去加把没贵喏。你爹妈刚喏，那个来那地种加把这边喏，刚见面个来那地种加把的。干哪里了吧？上班里了吧？结束吧，别。没救那没救，千里吧。那边嘞，多少了？七十吧。还得七十吧，这。七十吧。还得七十吧。你离的吧，叫他高点，那啥，你离的吧，我。记住啊，该怎么改的了？该怎么改的了吧？呀，你给俺俺给俺回来，明个他们来看你吧，呀。记住啊，记住啊。生的丁呢都弄啥子鱼啊？那生的丁呢都弄啥子鱼？我这两给你的方式，那我往哪里去呢？接着吧。是的。明个了吧，估计明个了吧。上农嘛，那以前的上农没来给你举办的，买的立马就来写，都到 A 了不？那个第三下的 A 中，一地都标了样了不？那也那也都应该啥标？我都到你 A 了不？那那开买不？那开买回流回流水也 A 了不？开完开那没水的，开完开那高的有，估计都到你都 A 在开嘛那个。啊，买的立马开完李奶一回，李奶那是啥标那回呢？看外嘛，叫你的就话吃的，我那看木嘞，为嘞木呢？看外嘛，叫你的吃的嘛，比嘛撇的到的就话对的，就话不会偷的不？就话来的也买不呢？为毕竟叫苗里的，哎，比嘛就那危险来，苦的苗去快过来啥的，就那说为那些为来天有变养家了不呢？打来不打来？敲谁？等一下呀，等一下，哪嘛来不？敲灯了没有呢？灯没了，家里刚刚家里呢。好，接住吧。他那要是的灯，不会的灯嘛，别那今天把他们屋头洗点脚盆吧。OK， 你给别管呢。明个喇叭，我的明个喇叭，明个喇叭别。Good morning everybody， 完了，阿龙那没水泥过的，来俺爷爷。阿贝的，牛奶爷爷个阿贝你的没水泥过吧？他来不了了。哎呀，对，你不来了，行吗？你来了吗？得要呀，不啦？
လားမဖြစ်ဆင်းပြပါလား160ဖြူတာ100ကက်ကက်တော့ကြာ160ဖြူထားရယ်နော်ဟုတ်ကျေးဇူးပါရှင်ကျော်လေးလာတယ်160နဲ့ဖြူထားတယ်ခါလေးမလားလေ160ဖြူခုနချိန်ပြီးလားလေတတိယမမလေးဘယ်လိုလဲအချောတရအချောတရတနိုင်မစားပါမှာဟုတ်တနိုင်မစားခလေးပလားဆယ်နာကျေးဇူးပါကျေးဇူးပါတဲ့ကျေးဇူးရများတယ်နော်အားလုံးအားလုံးမင်္ဂလာပရှင်မင်္ဂလာပါကိုအောင်မြင်သူမင်္ဂလာပါဗျဟာလုံးအလုံးမင်္ဂလာပါနော်ဗျာတအိုးချင်းတယောက်ရှင်မင်္ဂလာပါအဲဒီ Happy New Year အကျော်ဆိုတော့နည်းနည်းဝိုင်းရလူလေးတော့နည်းနည်းပေါအောင်ပဲဗျနှစ်တက်ကူဆိုတော့နှစ်တက်ပါတဲ့အောင်ကြောင်းလေးတော့လောက်ဝင်ပြီးပါဟုတ်ကဲ့ပါကိုဝင်ရဆိုဟုတ်ကဲ့ဝယ်ပေးမယ်ဝယ်ပေးမယ်ကိုစိတ်ချကျွန်တော်ကိုကောင်းကောင်းဝယ်ပေးမယ်ကွာဒီဒီ2024ခုနှစ်မှာကြောက်ကောင်းတလုံးလောက်ကိုကောင်းကောင်းဝယ်ပေးပါမယ်နော်ခလေးဘယ်လောက်လဲ3000နင်းနီးဘယ်လောက်လဲ1500ဘယ်လောက်မှဖြစ်မှာလဲ1500ပါချာပိုင်းကြိုက်တယ်ချာပိုင်းကြိုက်တယ်ချာပိုင်းကောင်းကောင်းကြိုက်တယ်300ပါဝယ်800ပေးတယ်800ပေးထားရမလား800ပေးထားတယ်တဲ့ကြောက်ပါနော်ကျောင်းကမီးထိုးပေါက်တာလည်းအရှယ်ပဲ။ဘာကြီးလက်ထပ်ပေးရလား။ဟုတ်ပါဘူး။ရှေ့ရီတော့ကိုမမီဘူးရ။ဒီကျောင်းရှေ့ရီမိုက်တယ်နော်ကို။ဖန်ရှင်လည်းမရောဘူးနော်။ဘယ်လောက်ပါလဲ။ထောင်ပေါ်မှာ။ဖန်ရှင်ကလေ။ထောင်ပေါ်မှာရောထောင်ပေါ်မှာလေကို။နော်မနေ့ရောက်ရှေ့ရပေးတယ်။ဘောစီသားကသူကမီးထိုးပေါက်အစမ်းပဲတော့ကိုအကျုံမဟုတ်ဘူး။စေးချက်တော့အများကြီးကျန်တယ်မစေးရသေးပဲနဲ့မီးရကျောင်းမျိုးသားကောင်းတော့မီးပေါက်အားကောင်းတာပါနော်။တော်တော်အတားကြီးဒီပဲလေးဒီဟာလေးတွေနည်းနည်းပါပါတာနည်းနည်းအာရုံပေါ့ချဲ့တော့မပြောဘူးရပိုင်းကိုကောင်းကောင်းကြိုက်တယ်ဆက်လေးချေစုပါဗျာချေစုပါချေစုပါအာစီလို့အာအားချီပြတာလေးကိုနည်းနည်းရှော့ဟာတင်းရလေးမှကြာနော်မင်းခလေးလေးချီပြတာကိုဈေးမကိုက်တာတော့ချီရတယ်လေဈေးမကိုက်တာဘယ်တော့ပေးပြီးတော့ဘာကျော်တော့9000ကျော်ချီစရနော်ခုနရှေ့ရပေးတယ်ဆိုရကြောင်းနော်ရေရုံမီးထိုးပေါက်ကိုဆမ်းမယ်နော်ကနော်ပန်းရှင်လည်းမရောဘူးတဲ့ကွနော်ရှေ့တော့မရောဘူးဆိုတော့ကျွန်တော်ပေးလို့မရတော့ဘူးခဏလေးโอเคတာရီယာကျေးဇူးမနာလေးအနာလေးကျန်သွားလို့ကျေးဇူးပါဗျဟာလာတာပေါ့ကွာလာမှာပေါ့တာရီယာဟိုတနေ့ကြီးရတယ်ကွဟုတ်ကဲ့ရှင်မကြီးရတာမှာဟုတ်ဘာမှမဖြစ်ဘူးတော့မှာတော့ရောင်းမှာတော့ဟာတော့မှာတော့ဟာတော့မှာတော့မှာမဖြစ်ဘူးတော့တော့တနေ့ကကျွန်တော်ဈေးကျွန်တော်လည်းဈေးပေးဘူးလေ6400ချိန်ပြီးသားလေးဟုတ်ပါဘူးတော့ဟုတ်တယ်ကိုရာထဲနော်ကိုကျော်ဆောင်ဝင်ရပြီးတော့မမခေါက်ဆဲစားနေရတာပြောတာဖားလိုက်ဝယ်ထားရတာပြောတာနော်မမကောက်ဆဲမဟုတ်ဘူးဒါမနေအိမ်ဒါမတော့နှစ်တောက်တာစားလို့ရတယ်ကြောက်တိစုထားတာကိုကျော်စင်ဝင်ရကြောက်ကောင်းနေရှိတယ်တို့မကြောက်တထေးပြန်တော့စားတော့တာမမစားတာကြောက်ကတထေးကျွန်တော်ကမကိုကျော်စင်ဝင်တော့မရှိဘူးကြောက်တယ်လေကျေးဇူးပါကွေလိုင်းမကိုက်လို့ပါဗျာနော်လိုင်းကိုက်ရင်တော့ဝေပေးချင်တယ်အားပေးချင်တယ်ကျေးဇူးပါနော်။ဟုတ်ပါပြီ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 ။ဟုတ
啊啊记住了记住了来门盖里就完了啊记住了อ้าบ่อ้าบ่แม่งล่ะครับเนี่ยเล็กชิกาดากามันเดลีမြို့มหาအောင်မြို့จําเนี่ยน่ะวะอะเจ้าตุ๊ดๆเนี่ยจําเนี่ยน่ะยาวเยแค่เนี่ยไดแลกเลยเนี่ยสัตว์เนี่ยว่ะเนาะอะแล้วน้องไม่สวยญีโกบ่โอเคป่ะกูรู้เป็นမြို့เป็นเนี่ยไม่ผิดๆป่ะเนาะกูโกดายจ่าไว้โหเซียนได้ขันบ่มุอยู่ผิดอ่ะวะตะโนตะไหนซုံးไลค์เลยเนี่ยไดแลเลยเนี่ยเดสับไปนี่ป่ะเนาะโอเคลูเนเนเจ๊เลยว่ะเนาะลูเจ๊เลยสรอกก็တော့ครับအပြင်နေရာကျော်ဆိုတော့တချို့ကနည်းနည်းမထားသေးတာပေါ့နော်နည်းနည်းကဲထားတဲ့အချိန်မတည်သေးတာတို့ဝိုင်းမစင်းသေးတာရှိတာပေါ့နော်တချို့ကခီးကျွန်နေကျွန်နေတာမျိုးရှိတာပေါ့နော်ဆိုတော့လက်ရှိရတဲ့ဒီဦးလင်းဘက်မှာတန်းပွဲတော့ပါတန်းပွဲတော့လာဆိုတော့လေနော်ဟုတ်ကဲ့ပါကျွန်တော်တို့မရနည်းနည်းကိုသူကကြိုးစားရင်ကြိုးစားတယ်လို့ဖြစ်တယ်ပြီးတော့သူကကိုပိုင်အလုပ်ပုံစံမျိုးပေါ့နော်စင်းလဲရတယ်မစင်းလဲရရ
ကျေးဇူးပါဗျကျေးဇူးပါနော်ဒါလေးနဲ့ပါတော့ကျေးဇူးတိုင်းမကဲဒီလိုပါနော်အာပေါ်စီစားလေးချက်စမ်းနေတာလေးဘယ်လောက်လဲဗျ300ပြောဒီနေ့ဘယ်လောက်ဖြစ်မှာလဲကော200ပေါ့ကြောက်ရမလားကြောက်နော်ကျေးဇူးဘယ်လောက်လဲဆောင်နေရတဲ့အနေထားဖြစ်ပါတယ်နော်လက်ရှိနေရတော့လူကျဲတယ်လူကျဲတယ်ဒါရှေ့အစောအစောတယ်ပေါ့အလောင်ကဲတော့လက်ရှိတော့လက်ကောက်တို့လက်ကောက်တို့အပွင့်တို့ပတိတို့လူတို့အစောတယ်ဝယ်ပါတယ်အဓိကလူလက်ကောက်ဝယ်ကြတယ်ပေါ့လက်ကောက်တွေတရက်တည်းကိုဝယ်အောင်ရာနေရှိဝယ်တယ်နော်အစောတယ်ဒီဘက်ကအစောတယ်ဒီပါနော်ခဲခဲကတော့နည်းနည်းကျဲတယ်ကိုနော်ခဲကကျဲရဆိုတာကိုအစောတယ်ကနည်းနည်းလေးဝယ်လိုအားနဲ့ရောင်းလိုအားနဲ့တိတ်ပြီးတော့ညီညာတဲ့နေထားမှာရှိရပေါ့ခဲကကျတော့နည်းနည်းရှားရတယ်မှာပါတယ်မော်ရဲကလည်းဒီဘက်ကိုမရောက်ဘူးနော်မော်ရဲကလည်းတိတ်မထွက်တာနေမှာမော်ရဲကလည်းမထွက်ကြောက်ကဒီဘက်ကိုလည်းမရောက်ကြောက်တဲ့ကြောက်ကလည်းကြောက်ကောင်းစင်တချို့ကအပြင်းမနေပြီးသွားကြတာကိုအပြင်းမပြီးအောင်မှာကြောက်ကောင်းနေရတော့ဒီအပိုင်းနဲ့မထွက်တာများကြတာပေါ့နော်ဟောကျွန်တော်တို့ကဝယ်လက်ကိုရောင်းလက်ရောင်းလက်ကိုစောင့်နေရတဲ့သဘောဖြစ်တာပေါ့နော်ဈေးွက်နည်းနည်းလေးရောတော့ကြောက်လဲရှားတော့တယ်နော်ဘယ်လာမှလူကနည်းနည်းလေးပါတယ်လူကျဲတယ်ဆိုပို့ဆိုးပေါ့နော်ဒါလေးပြလာလည်းအားရပြောခဲ့တာနော်ဒီနေ့မလားဖြစ်မှာလဲပေါ့ဒီတော့ဆိုင်ပါကြောက်ရမလားကြောက်ရမလားဘယ်လိုပေးသေးရှိလားဒီနေ့ဒီနေ့ပါဘာလဲပြန်ပေးရလို့ပါ150ပေးထားနော်โอเคကျေးဇူးပါ150တော့မမီဘူးပြကျေးဇူးပါဗျခုံလေးကလက်ရည်ဖိုးတာနော်ကျေးဇူးပါနှကားပဲနော်ဘလောက်လဲဟုတ်ဆယ်သိန်းပြောရင်ကားမရမလားမရဘူးဟုတ်ကဲ့ကျေးဇူးပါချဲတော့ဘယ်နော်ဝိုင်းချဲတဲ့ကောကိုနာမော်တော်မတက်တွေပဲရက်နေကြတာအလုံးလောက်တာတိတ်မတွေ့အောင်ဈေးဘက်အေးတော့ဗောနော်ဈေးဘက်အေးတယ်တော့ပါရှားချိုချောက်တွေကတဲ့ဟိုကဟိုတနေ့ကယင်းညအေးဖုံးဆက်ပြီးသွားရတာဖုံးဆက်ပြီးသွားရတာ
နဲ့ဒီတိုင်းပဲဟုတ်နဲ့ကျွန်တော်ကြည့်ရပြမယ်ပေါ့နော်ကြည့်ရလေကိုထဲရမကြည့်တနိုင်မှဆောင်ခဲခဲလိုက်မနေ့ခင်းမှခဲလိုက်ဟုတ်ကဲ့ဟုတ်ကဲ့ကဲအားလုံးတော့မိတ်ဆွေညီကိုတွေကဲကျွန်တော်တို့ဒီဒီ Happy New Year နဲ့ပတ်သက်ပြီးမှာကိုရဲဒီဒီ share တိုင်းလေးတွေပေါ့နော်ဒါမှမဟုတ်လဲကြောက်နေပတ်သက်တဲ့ discount လုပ်စရာလေးတွေမေးမြန်းစရာလေးရှင်ဒီချိန်မှာမေးလို့ရရတော့ဝင်နော်တချီကတော့ခေါင်းကိုမြင်တဲ့အတိုင်းပဲဝိုင်းရတော့လူကျဲတယ်ဝိုင်းရလူကျဲတယ်ဒီ Happy New Year ကြော်ပြီး2ရက်3ရက်လောက်ထိအောင်သူကပါမှာဗျာနော်သူတော်တော်လေးပါမဲ့နေလားရှင်အော်အော်ကိုတော့ရေငွေလွှဲထားတာတဲ့ဘာမှမပြတ်သေးဘူးဟုတ်ကဲ့ပြန်ပေးလိုက်မယ်ကွာမင်္ဂလာပါဘေးမင်္ဂလာပါနော်အဲကိုကျွန်တော်အတမင်နေပြန်ပေးပါလိမ့်မယ်ဗျအားဆောင်ပေးပါနော်ကိုတို့ငွေလွှဲရင်လွှဲတဲ့ special လေးရိုက်ပြီးမှာမစီလေးမှာပို့ပေးထားပါဗျာနော်ကိုတို့တရားဝင်တရားဝင်ပါလိမ့်ဗျာနော်ပါမိုင်တိမ်ပိုင်လေးတွေအားပေးမယ်ဟုတ်ကဲ့ပါကိုလက်ရှိတော့ပါမိုင်လည်းမရသေးဘူးတိမ်ပိုင်လည်းမရသေးဘူးကိုတို့ကြည့်ကြည့်ကျွန်တော်တို့လည်းလည်းကြောက်ကိုကြည့်ရဖို့ဒီမှာဆောင်နေတဲ့အနေထားဖြစ်ရဆောင်ရတဲ့အနေထားဖြစ်တယ်ဗျာနော်မစင်တာမှာကျွန်တော်ပြင်မစင်တာမှာအရန်များနေတဲ့ကြောင့်ဒါတိုင်းပြန်ပြမယ်နော်အခုတို့အလဲကိုမရောက်သေးရနေပါဒါတိုင်းပြန်နေပါတယ်ဗျာနော်ကျွန်တော်ဒီရှိကနောက်ကအတမင်နေစေးမရဲဒါတိုင်းဒီပြန်နေပါတယ်ကိုရေနော်ခွန်ကြလို့လေဟာဘလောက်လဲကိုဟိုလာရွေးစီးချာကြီးပိုင်းစီးမယ်နော်ခွန်ကြလို့နော်ကိုတူပြီးထားပါတယ်ကိုဟုတ်ကဲ့ဟုတ်ကဲ့ပါကိုမမေဟာဝယ်ပြပါလေ9တန်လောက်ကိုမဲရီတာဘလို့ဘလို့9တန်လောက်တော့တန်ချင်း9တန်လောက်တန်ချင်း9တန်ရတော့ဝေးရှာကြည့်ပန်းစီးပါနော်ဒီနေ့ဘလို့ဖြစ်မှာလဲဘာဒီနေ့ဘလို့ဟုတ်လားဟုတ်ဟာကကဘုံမမီရောမာကနေအောင်ကြိုက်ဘူးဝေးကိုကြည့်နေကျွန်တော်ကြိုးစားရအောင်ဗျာနော်2024ခုနှစ်မှာပို့ပြီးတော့ပို့ပြီးတော့ချက်ကောင်းလေးတွေကျွန်တော်ရအောင်ဝယ်မယ်ဗျာနော်ကျွန်တော်မိတ်ဆွေညီကိုတွေလည်းကျွန်တော်နဲ့လက်တွဲပြီးမှကျွန်တော်ယုံကြည်တဲ့မိတ်ဆွေညီကိုတွေလည်းအကျိုးရှိအောင်ကျွန်တော်2023ထောက်ကိုပို့ပြီးတော့ကျွန်တော်လုပ်ငန်းလေးလုပ်ရအောင်နော်ဆက်ချက်ကိုကျွန်တော်တော့မြန်အောင်ကိုယ်ကိုတို့ရဲ့မြန်အောင်ဝယ်ပေးပါလို့မြန်မဲ့ကြောက်လေးတွေဝယ်ပေးပါဆိုတော့ကျွန်တော်တို့ကဘယ်လိုပြန်ပြောရမလဲဆိုတော့ကျွန်တော်ဝယ်နေတဲ့ကြောက်တွေကတော့ကျွန်တော်မြန်မဲ့ထင်တဲ့ပြန်ရောင်းလို့ကောင်းကောင်းမြန်မဲ့ကြောက်လေးတွေပဲဝယ်နေတာပါနော်မင်းမကြောက်ကြတော့မွေးပါဘူးဗျအခုတော့အတိလိုမျိုးပြောသေးတာမလို့ပါအောင်နော်ဆိတ်ချပါခါလာမယ်နော်ကျေးဇူးတခြားလေးရတယ်ပြပြနော်အတက်လေးတာဒီတရုံးနေတာဟုတ်ပါဘူးဟုတ်ပါဘူးအတိပေါင်းပြဆိုဒီရဖြတ်ထားတာလားဖြတ်ထားလည်းမတွေ့ပါဘူးခလေးဘယ်လောက်လဲนี่พี่เอาจอกก็จีบดิครับ500ยามล่ะกว่ามาล่ะเอามาขึ้นมาล่ะ500นี่นี่มาขึ้นมาโอเคเช็ดด้วยเลยเนาะโอเคชี้ดูอ่ะชี้ดูอ่ะเนาะตายนี่ไม่ไกลหรอกကျွန်တော်ကြောက်လေးတွေအခုနဲ့လက်ရထပ်ပြီးလာရတယ်အခုကျွန်တော်ရှစ်ပတ်မှလာပြီးလာပြောပြတော့ကွနော်အခုကြောက်ကအပွင့်နဲ့ဟိုဟာနဲ့ဟိုဟာလာအပွင့်ထုတ်မယ်လက်ရထုတ်မယ်လို့ပြောထားတဲ့ဟာလေးလားရှစ်ပတ်မှလာပြောပြကိုရှစ်ပတ်မှပြောပြရင်ကျွန်တော်ဆင်းရဲောက်ပြီးမှအဲလုတ်ပြီးရင်လည်းတပ်ပုံရိုက်ပြတယ်မလို့ရတယ်လေကျွန်တော်တို့အများဆုံးပေါ့ဦးစားပေးစနေနဲ့လုတ်ပေးပါနော်ဒီ live မှာကျွန်တော် comment မှာကျွန်တော်တို့ကထပ်ပြီးရင်ပြီးလို့ရှိရင်လူအများနဲ့ဆိုတော့မေ့ရတတ်တယ်လေကွနော်အခုလုံးဆရာရှိတဲ့ကြောင့်လေးတွေမျိုးဆိုရင်တော့ရင်းနှီးတိုင်းခိုင်းတာတွေအခုဖြတ်ချင်တယ်ရင်းနှီးတိုင်းခိုင်းတာတွေအခုဟိုကွန်ချင်တယ်တဲကန်းပြစ်ချင်တယ်ပေါ့ဗာပဲလှုပ်ချင်လို့ရှိရင်ပြိမစင်သားမှာလာပြောမှတရားဝင်မှာတော့ကွနော်ဒီလိုက်မှာလာပြောရင်တော့ကွာဟိုကျွန်တော်လည်းမှတ်မထားနိုင်ဘူးအများနဲ့ဆိုတော့လေနော်ဘာကြီးပြဘယ်နားမှာလဲဟောယူလေးပါဘာလို့ပြောလဲပြရပါဗျာပြရပါနီနီပလောက်စီးမှာအော်ဟာလေးမှာနော်ဟုတ်ကဲ့ချေလား
哎，没对的吧？那。他的技术怎么样？现在都在俺家门口了嘛，我的门口了嘛，对吧？那还比农业嘛，就那还水泥工啊，弄嘞。那个现在你的批发这边呢，你好嘛？我刚呢压的，我刚呢压的啊，弄不那就那都你好嘛？就那都他给家养的，那家给别嘛，你的嘛表现鲜明的，为啥子有办三年的嘛？弄安干干的，已经太不必要熬面皮嘛？是我来老板的高木家把这路是当没办的，为啥你不让呢？你表你改改表。塞班样了，塞班。哪子要？哪子要？哪子要？尾巴。尾巴哪鬼？塞的。老板嘞？老板嘞？啊？老板嘞？好吧，老板。都在那么时间了。我来他妈看电影了。CBS， CBS， CBS。那你看你他妈现在你这边现在你要吧？他妈 CBS 了。是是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 是他连烟嘛被偷偷加油呢，冬天都没干着呢嘛 ，CBO 摔来，他没来呢。叫你来呢，为了他连烟没买过，空，他当中空酒的不他那个，叫烟的空烟的那么收空了，叫谁搞呢？是他等你下来，那看他那几个烟没买没有呢？他那给呢？放下去没有？接着吧，别。我做没有。通知进来一下去。接着吧。看到你那 CC 别嘛，看你别别嘛，那起码知道叫你记不，下他别跑。接着吧。妈来叫我的嘉宾，那妈没多少了。维卡，哪里不哪里？哪里哪里有？哪子？对面也不哪。等一晚上行，等几个小时呢？接着，接住吧，接住吧。谁有那不？那我说你这边光那个。那光谁比那水灵啊？哥，那多少的呢？接住吧，接住。都是谁啊？都比较灵啊！接住吧，接住吧。接住吧。好比好比不？还有哪里不？好给吧，把你来嘛盖屋嘞，好，接住吧，那。谁家？好的，就那把你来嘛屋嘞。谁他妈晓得嘛？好。接住吧，别。那楼。接住吧，别。叫你的老爷他吧的，养不买那贵呢？谁跑不养你的嘛？他你的也不他妈好找了，你的也不他妈好找了，不都养不来不？叫开了就那多阿贵呢？我东家那比上贵吧的，那不都东家那比上贵来算？就那多，谁能见的下不？那就那谁能外卖？是俺的等的是边养啥都养的江牛不？那那么的，谁会见的江牛就那贵吧的？那么的，老些见的江牛吧？老些见的说啥个？谁认为的谁来叫来路不来说来路那得干也干别来路不管谁来路上海的人才骗别出来那还得留下钱的叫那谁家钱的不要忘了那位呢谁家留下钱的叫有位的那么你把那么等会儿就能说啊
ထက်လို့အောင်နိုင်မဲ့ခေါင်းလို့ရမယ့်ကြောင့်မျိုးကိုအဓိကထားပြီးဝယ်ပါရနော်အတုံးချင်းနဲ့ညီရင်တော့ဝယ်ပါတယ်အတုံးချင်းနဲ့မညီရင်တော့ဝယ်ပါဘူးရဘယ်လောက်ပဲကြောက်ကြီးလာနေပါစေခွေရကိုကတည်းကမချန်နိုင်ဘူးခေါင်းလို့လည်းမရဘူးရောင်းရောင်းရင်လည်းအမျက်မချန်နိုင်ဘူးဆိုတော့မဝယ်ပါဘူးရနော်ဒါလေးကကြောက်ကနည်းနည်းလေးမျိုးတန်းလေးရော့သွားတယ်ခွေရမရော့ရင်တော့တနည်းအောင်တဲ့ကြောက်နဲ့တူသွားမှာနော်ခေါင်းနဲ့ကြောက်နဲ့ဒီလိုမျိုးစီးမစေးရသေးတဲ့ကြောက်မျိုးလေးဝယ်လိုက်တာဆေးလိုက်တာဆေးအောင်သွားတာပါနော်အလားမဖြတ်တာထပ်ပြီးမှဖြတ်အောင်သွားတာပါနော်အဲ့ဒီအကြောင်းမျိုးတန်းလေးနည်းနည်းလေးဒီမှာညော့သွားတဲ့လက္ခဏာလေးပေါ်သွားလို့ဒါလည်းမလားလဲမှန်ပါပါ30 30ပြောနော်ဟောကျော်လေးကမျိုးတန်းချင်းတော့တော်တော်လာပါအကျွတ်အစမ်းနေဒီပါဖြစ်သွားနိုင်ဟောမျိုးတန်းတို့ကတော့ဘာမှမရဒါလည်းမလားလဲဗျ150ဒီနေ့ပြောပါဦးဟောကိုကြီးကဘာလဲ300ဟောဒီနေ့ဘယ်လိုလဲကျောင်းအကျယ်ဝေးကျေးဇူးပါနော်ဝေးလို့ပါကျေးဇူးပါဗျကျေးဇူးပါကျေးဇူးပါဗျရှင်ကျေးဇူးပါထုံထုံစဲတာတာနဲ့ရောက်ပါကျေးဇူးပါဟုတ်လားပေးရလေးတော့ပေးလေးလေးဆောင်းပါအားရှာတိုင်းရရမယ်နော်အားအားတယ်ဒါပြတော့လေဘာလဲငါ့ကိုတိတ်မရမလားတိတ်လေးပိုင်းမလွယ်ဘူးနော်တိတ်လေးပိုင်းမလွယ်ဘူးလေနော်ယူတယ်လေးနည်းနည်းလေးရောစရပါလက္ခဏာပါโอเคเจ๊จุ๊บอ่ะวันนี้ Happy New Year ญามาเจอเราแม้ผอกไปอ่ะบ่เจอตะลงกอกพี่แล้วปุ๊บเจอจ้าวสินบัวนี่ด้วยฉาพี่ผอกไปได้หาเลยนี่แต่ละอ่ะนะเดี๋ยวๆด้วยกูด้วยผอกไปเลยเนาะเจ๊จุ๊บอ่ะมาเนี่ยด้วยนะเจ๊จุ๊บอ่ะเจ๊จุ๊บอ่ะเจ้ากูแค่เพิ่งชื่อเลยซื้อได้วินวินยาวเลยฮะเจ๊จุ๊บอ่ะตาရနေစတဲ့ညမင်္ဂလာပါနော်ဗျာ6လတလုံးရောင်းပေးရရှိတယ်ဗျာ6လတလုံးအဲကျွန်တော်31ရက်နေ့ကစီပြန်စီးတဲ့ဟာပါနော်28ရက်29ရက်တော့စီးတဲ့ကြောက်လေးပါနော်ဒါလေးလည်းစီးပေးပြီးသားလေးဗျာစီးကြောက်ကမကိုက်ဘူးဖြစ်တယ်ဒါလေးကျေးဇူးပါဗျာထုံလေးပဲနော်အားကြီးထုံကနည်းနည်းလေးအရှင်လေးကြိုက်တာဒါလေးဘယ်လောက်လဲเนี่ย50โอ้มาเลยชุบไปเลยพี่ปอกตาเนี่ยเนาะบาลีอ่ะเจื้อซุอ่ะนี่มาโอเคโอ้วีลงมา150วีอ่ะจอจนเราซื้อไม่ได้หรอกอ๋อไม่ใกล้หรอกบาลีก็ตาลีก็17ติ้งเหวยท่าเลยเนาะเว้ยเนาะ17ติ้งเหวยท่าเลย17ติ้งเหวยท่าบาเลยบาลีนิดเดียว2024กูโดนเหวยไปแล้วจ้ะปรมาณต้องอนงนี้ขึ้นมาบานะบาลียาวๆเปียบาลียาวๆเนาะเว้ยเนาะတော့တော့ကြည့်ရတယ်ဟုံးကလေးဟုံးကလေးပဲအဲဒါခါလေးဟိုအလုံး3450ဒါလေးကြည့်ရတယ်ကြည့်မယ်လေစီးလို့မစီးအောင်တော့ဘူးနော်ကိုနဲ့ကြိုက်တဲ့ဟာလိုင်းကြိုက်တဲ့ဟာမပါဘူးခင်ဗျာကျွန်တော်ခုနပြောတဲ့အချက်3000နဲ့မကြည့်ရင်ကျွန်တော်တို့ကဈေးမပေးဘူးပေါ့အချက်3000နဲ့ညီမတာလေကျွန်တော်ကဈေးပေးတယ်အဈေးပေးပြီးမှဈေး10လုံးပေးလိုက်လို့စီးလိုက်တယ်ဆိုတော့မအား10လုံးတွေကတစ်လုံးတည်းဖို့မလိုဘူးဖြစ်တာပါနော်ဒါကြောင့်ရတဘောတဘာပါလေးပါကိုတို့လည်းနားလည်အောင်လို့ပါနော်ဒါလေးရောင်းပေးမယ်ဒါလေးကိုတော့ရေးမစွတ်တော့ဘူးနော်ကိုတို့ရအခွန်ရမ်းကျွန်တော်ပြမယ်ကြောက်လာတယ်ဗျာနော်ပြေးမယ်မြေမယ်အောင်မခုံကျိုးနဲ့တတော်လုံးခုံကျိုးနေပါရဲ့နော်ခုံကျိုးပတ်ထားရဲ့ပေါ့နော်ဘယ်လိုလာမယ်ဖြက်လို့လည်းရပါတယ်နော်ဒီတိုင်းအလုံးစွတ်တိုင်းပြန်တိုင်းရင်တော့ဘာမှလုံးဆိုင်ရမလို့ဒီကမှတိန်တာဈေးဝက်ကောင်းရင်ကိုဝယ်ထားတဲ့ဈေးထက်ကောင်းကောင်းမျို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 းကိုလိုချင်တဲ့ဈေးရရင်ရောင်းဖို့ကွာဒီတိုင်းပဲတော့မှာကြောက်ကနော်ဒီမှာဒီထုတ်ပါတတော်လုံးလာပါတယ်အနာလေးလိမ်ပါတယ်အနာတော့ပါရဲ့နော်ဒါမဲ့မရိုင်းပြအနာလေးလိမ်ပါတယ်ဒီကခုံကျိုးလေးပါတော့ကြောင့်အာယုံလာတာပေါ့တွင်ထဲမှာအတာတန်းကောင်းပြီးမှခုံကျိုးဝင်မယ်ဆိုရင်ခုံကျိုးကဝင်မဲ့ကျိုးရပါတယ်နော်ဗျာဝင်မဲ့ကျိုးပါတော့ဒါမှစက်ကြလေးချုပ်ကင်းပကြီကားပုံစံမျိုးလေးခုံကျိုးဝင်ပါပါနော်ဒါလေးကကြိုက်တဲ့ယူမယ်17တိန်းနဲ့17တိန်းဝယ်ရသေးရှိရနော်17တိန်း600000ပါကြိုက်တဲ့ယူမယ်17တိန်း600000ပါကျွန်တော်17တိန်း600000 20ရောင်းမြောက်ကိုပေးမယ်20ရောင်းမြောက်20ရောင်းမြောက်ကိုပေးမယ်နော်ချစ်မေ6000 6000မှာရောင်း20ရောင်းမြောက်ပြေးရမယ်6000 6000 8000 8000 10000
ဘာမှစစ်ဟိုချက်ဆောင်တက်ဝင်းနိုင်ထွန်းနဲ့ကိုရနိုင်တော့ဝင်းနိုင်ထွန်းလေးကိုရမောင်လားကိုရနိုင်ချောက်ကိုရမောင်ဖော်ကိုရနိုင်ရှစ်ကိုတော်ဝင်းဟေမာဦးကိုကိုရှိုင်းမင်းခတ်အစေကိုရနိုင်ထောင်း7ကိုရနိုင်7ကို0 7ကိုငိမ့်ခတ်14ကိုအောင်ထု15ကိုချိန်လင်း16ကိုတောင်းဝင်းဟင်မောင်း19ကိုအောင်မဟုတ်18ကိုအတူ19ကိုဟင်းလင်းထက်နာစေကိုဟင်းလင်းထရရကိုဟင်းလင်းထရဘေ့ချ်မစားဖုန်းနံပါတ်လာပြပြနော်ကိုဟင်းလင်းထရဘေ့ချ်မစားတော့ဖုန်းနံပါတ်လာပြပြပါကိုဟင်းလင်းထရပါရနော်ကိုရင်နိုင်နောက်ကြရကိုကျော်ထနောက်ကြရကိုအားကနောက်ကြရကိုဟင်းလင်းထရဘေ့ချ်မစားဖုန်းနံပါတ်လာပြပြပါမင်္ဂလာပါကိုရခလည်းကြည့်ပြီးသားလေးကိုရဘာလို့မဖြစ်မလဲဟောအစိတ်ထရတယ်ဟုတ်လားကြည့်ပြီးသားလေးအစိတ်တော့မဖြစ်ဘူးတော့ဗောနော်အစိတ်မမီလို့ပါတော့ဆရာမြန်ဒီနေ့ကျွန်တော်7-3မြန်တလုံးစီးထားရနော်ဘာပဲလာကလားဒါလေးကျေးဇူးပါကိုရနော်မင်္ဂလာပါဗျမင်္ဂလာပါကိုရီအားလုံးမင်္ဂလာပါဒါလေးဆေးရမှာဒါလေးဘယ်လောက်လဲ60နိနိပြော30 30ရောက်ရမလားမရနော်ဆေးရအောင်နည်းနည်းဆေးပြီးတော့ဟုတ်လားလို့ရအောင်ဘယ်လောက်ဖြစ်မလဲကိုရီမစက်ဘောမတစက်ကက်ကက်လောက်ကိုမရဘူးလားဘလောက်ပေးထားလို့လဲပေးသေးရှိလားစီစီမကျော်မှလဲဆိုတော့လေနော်စီဒီဘက်ရစီဘောနော်ဒီလိုစီရအောင်20လောက်ကိုစီဟုတ်ကဲ့ဟုတ်ကဲ့20တော့မမီလို့ပါနော်ကျေးဇူးပါဗျကျော်လေးလာတယ်ဗျကျွန်တော်လည်းစီရမှလဲဆိုတော့ကို့အတွက်လည်းချင်အောင်ပါဆိုတော့ဒါလေးခြေစူးပါဗျခြေစူးပါခြေစူးပါမင်္ဂလာပါဗျအားလုံးမင်္ဂလာပါခြေစူးပါဒါလေးဘယ်လောက်လဲဗျဆေးမလာအားဖြည့်ဟုတ်ဆေးမလာဟာနာလေးပါနော်ဆေးရတော့ကြိုက်တယ်တဆေပေါ်တော့မမြင်ဘူးတေးဦးလက်ပေးရလားနင်းပြောငါကြီးဘယ်လောက်စီးခြင်းလဲ20ဆေအောင်မရအောင်20ရက်ကျော်ပြီးတယ်20ဆေအောင်ရမလားမရဘူးတကယ်ပြီးတာကြီးကဒီနားမှာတယ်ဘုရားအနာလေးလည်းပတ်ချက်ပါပါโอเค20တော့မမြင်ဘူး20ဆေအောင်ကောင်းကောင်းကြိုက်တယ်နာလေးချမ်းသွားတယ်ဗျကျေးဇူးပါဖွင့်ထားရနော်ကျေးဇူးပါဟုတ်တယ်942ယောက်မင်္ဂလာပါနော်ဘွေနော်မင်္ဂလာပါဗျကျေးဇူးပါဗျကျေးဇူးပါနော်ဗျာဖြည့်ရှင်ခေါ်ရင်ဒါလေးဘယ်လောက်လဲဘယ်လောက်လဲဘယ်လောက်လဲတိတ်မရမလားတိတ်မဘယ်လောက်ပြီလားအေးကျေးဇူးဟာကဲဘာမှမဟုတ်ဘူး
တင်းမရမလားအတင်းအောင်အတင်းအောင်အတင်းအောင်ဝေးမပေးကြရမလားတင်းဘလောက်ပါလဲတော်ပြီလားကျေးဇူးပါတော်ပြီငါညတော်ပြီတော်ပြီတော်ပြီညနေနောက်ကြကြည့်ပါကျေးဇူးပါတော်ပြီနောက်ကြကြည့်ပါနော်ငါမေးလို့ပြေးမယ်ဒီဖုန်းနံပါတ်ပြေးလိုက်ကျေးဇူးပါအဲ့ဒါကျေးဇူးပြေးလိုက်ငါဖုန်းကြောင်းပါကျေးဇူးပါနော်ကျေးဇူးပါကျေးဇူးပါကြည့်ပဲနော်ဒါဆိုရင်ကျွန်တော်ကဒါလက်ောက်မလုံးရသေးပါဘူးတော့ဒိုးစားမဟုတ်ဘူးတော့ကောနော်လက်ကောက်မလုံးရတွေကဒါကတရုတ်ဒီလက်ကောက်တွေရာထားတဲ့ဟာအချောအချောတွေထုတ်ထားတဲ့ပုံစံမျိုးပါနော်ဒါမှဘုလိုလက်ကောက်ခွဲဆိုင်ဘယ်လောက်ထုတ်မလဲပေါ့ထုတ်ရတာပါနော်ဟုတ်ကဲ့လားပါတပြောရလဲလေးဟာလေးရနော်ဘာလို့ပြောလဲဒါအတူတူလားဟုတ်ကဲ့လေးစားနော်ဘာလို့ပြောလဲသုံးတော့ပြောနင်းပြောရနေရှာပိုင်းရမလားတော့ပြောရတယ်နော်အကြီးကတော့အကြီးကတော့သူကဟိုပါကြီးနည်းနည်းလေးသူကကြီးကျွန်တော်တို့ကြားတယ်ပေါ့နော်နည်းနည်းတော့ကြားတယ်ဒါလေးကြားတာအပွင့်တော့ခေါင်းလို့ရတယ်ဒါနဲ့ကျွန်တော်ဖြတ်သားဆိုရင်300လောက်လား350နဲ့ဝယ်ထားရပေါ့နော်အဲ350ဒီဆက်တော့လိုက်ချက်ကောင်းလေဖြတ်သားအကြီးကဟိုဖြတ်သားထက်တော့ဒီကောင်ပူပြီးနည်းနည်းလှဘာမှဖြစ်မလားကြီးတော့ပြောတယ်2000ရှိပြီမယ်တဲ့ကွာအောင်မရအောင်လားလားပေးသရှိလားထောက်ရှာပေးထားနော်ဒီလေးကိုလားထောက်ရှာပေးထားတယ်တဲ့ကွာတော့ဘူးဒီမှာနော်ကျွန်တော်တို့ချက်တွေးဘက်ကပဲနော်ထောက်ရှာပေးထားတယ်ထောက်တော့ကျွန်တော်အမြင်ပေါ့နော်ဒါကတော့တော့ဒီညီရတော့လာပြတဲ့ညီရတော့တူတူရဲ့လက်ထဲမှာထောက်ရှာပေးထားတယ်ကျွန်တော်တော့ရှာရောင်ကြီးကြီးပေါ့ထောင်အောက်တော့ကက်ကက်တော့ကောင်းကောင်းကြိုက်တယ်တထောင်တော့ကောင်းကောင်းကြိုက်တယ်ထောက်ရှာဆိုတော့နော်ထောက်ကမကကွာနေအောင်ထောက်ရှာငါညီလက်ထဲပေးရလားဘာရှိလက်ထဲလားညီလေးလက်ထဲပေးရပါမလားပါမပေးရလားတယောက်လားပါမနော်ပွင့်လိုက်မယ်လို့ပေးမှာပေါ့နော်ထောက်ရှာပေးထားရတယ်ကွာထောက်ရှာတော့မမီဘူးကြာတော့လက်တော့ရရလေးကိုဒါလက်ောက်ဘေးဒီကျွန်တော်တချို့ကျတော့လက်ောက်ဖောက်လို့ရှင်ခိုင်းကိုတန်းယူပြတာပေါ့နော်ဒီအပေါ်နဲ့ဘေးနဲ့ဒီအဆန်နဲ့တခါတည်းဖောက်ပြတာတချို့ကျတော့အဆန်မဖောက်ဘူးပေါ့အပေါ်ကဒီရရမြခွင်းကိုပဲဘေးခွင်းကိုပဲဖောက်လိုက်တာပြီးမှကျွန်တော်တို့ကဟိုဝက်မဲ့လူနဲ့တိုင်းပြီးမှပေါ့နော်တချို့ဆိုရင်ကျွန်တော်တို့အဲကိုကဒီ website ကြီးကတော့56 site ရှိရပေါ့နော်ဥပမာဒါပေမဲ့ဝက်မဲ့လူက55လောက်ပဲဆိုရင်သူကအတွင်းထဲတိုးပြီးတော့ဖောက်ပြတာပေါ့နော်ဒီလိုပေါ့လို့ဝင်းတေးဝင်းကျဲလို့လို့ရတဲ့အနေထားမှာရှိတယ်။ဒါတော့ဒီမှာတို့ကဇောင်းနာကြီးပါသွားတယ်။ဒါလေးဆိုရင်တော့တို့ကပုတ်လုံးဝင်းလေးရမှာပေါ့နော်။တေးပါတို့ကကျောင်းတော့ကတတူးစာမရှိဘူးပေါ့။အဲပေါင်းပေါ်မှာဒီပန်းဆက်လေးပဲပါသွားမှာပေါ့နော်။ဒီဘက်တရားမှာဒီပန်းနဲ့တော့ပါဖို့မလဲဘူး။တို့ကတော့လက်ကောက်တော်တော်လာမှာ။ဒါပဲအနာရီကဇောင်းနာကြီးပါသွားတယ်။ဒီဇောင်းနာလွန်းနေတိဝင်သွားတယ်။ဒါတို့လက်ကောက်ကိုအနာမပါအပေါ်မှာအမြင်ကအနာမပါတဲ့အနေထားမှာထောက်ထားတာပါနော်။ဒါပေမဲ့တွင်းထဲမှာကျွန်တော်ဖြတ်ပြီးတဲ့အနေထားမှာကျွန်တော်ဇောင်းလာပြီးပါသွားတယ်နော်။ထောက်ရှင်လက်ကောက်မမီဘူးပြ။တော့တော့လက်ကောက်မီတော့မစိုး။ချောက်ပါလာရော။ဒီကြီးကတော့တောက်လာလို့ပေါ့နော်။ထောက်ရှင်အောင်ကိုမရအောင်ပါ။ဟုတ်ကဲ့။နှာခေါင်းပေါ်မှာဆီးမှလာလိမ့်တော့လား။ခြေစွမ်းနေတော့စိတ်လေးနည်းနည်းလေးကွာတယ်ပေါ့လေချက်ကောင်းလေးလာပြပြခြေစွမ်းပါခြေကလေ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 းတင်းနဲ့ထောင်နဲ့နောက်ဆုံး like ကလေးပေးကနေလေးမှာဆီးလိုက်တာမှတ်မိလားမသိဘူးเนาะအလားလေးဖြီးလိုက်တယ်ရောပဲเนาะမနေ့ကလာဖြီးတယ်ကွယ်ကျွန်တော်ရုံးပိတ်ရှယ်ပေါ့เนาะလာဖြီးတယ်တင်းနဲ့ထောင်နဲ့ကလေးမရဘူးကွယ်ကျွန်တော်2000ပေးတဲ့ကြောင့်လေဒီထဲကကွယ်မှတ်မိလားမသိဘူးเนาะကျွန်တော်2000အာကျွန်တော်တော့ဒီမြင်တက်ပေးမယ်ပေါ့ like ဖွင့်မှလာဟိုခေါ်လိုက်တာတို့ကကျွန်တော်မဆောင်နိုင်လို့ပေါ့เนาะပုံတွေကဖားကန့်ပြန်သွားမှပြန်ရမှာမို့လို့ဆိုပြီးမှကြောက်ကိုဖြီးလိုက်တယ်เนาะကြောက်ပိုင်ရှင်ရပါနော်တင်းနဲ့ထောင်လေးမရပါဘူးဗျအဲကျွန်တော်ရရင်ယူမယ်လို့ပြောထားတဲ့ကိုဒီမရပါဘူးဗျလိုချင်နေတော့
ကျွန်တော်လည်းမတိလိုက်ရဘူးဗျာဖြီးလိုက်တာလည်းမတိလိုက်ရဘူးရရလားမရတာလည်းမတိလိုက်ရဘူးဖြစ်မှာစိုးလို့ပါနော်ဒါမေးထားတဲ့ကိုတွေဟုတ်ကဲ့အဲယူမယ်ဆိုပြီးတော့ပြောထားတဲ့ကိုတွေကြောင်းလေးမရပါဘူးဗျာနော်တိတ်နဲ့2000နော်ကိုနဲ့2000ကျွန်တော်30တန်းနေနောက်ဆုံး like လေးဂဲလိုက်လေးပေါ့နောက်ဆုံးပိတ်ခံလေးမှာကျွန်တော်စီးပေးလိုက်တဲ့ကြောင်းလေးပါဒါလေးဘယ်လောက်လဲတိတ်မရမလားတစ်ဆယ်ပဲတစ်ဆယ်တားတစ်ဆယ်တော့ကြာပြီနော်ဘာကြီးတစ်ဆယ်ပေးထားဆိုတော့လေကျွန်တော်ကနည်းနည်းရိုးလေးပေါ့လေဘာဖြစ်လဲကျွန်တော်ပြန်လုပ်ပြီးပြုတ်ပြီအဲဒု700ခေါ်တဲ့ဟာလေးကို700ခေါ်တဲ့ဟာ700မှ700လားဘယ်လောက်လဲခေါ်ရတော့ဟို700လား1000လားမသိဟုတ်တယ်ခေါ်တဲ့ဟာလေးလေအဲ့ဒါကျေးဇူးပါကျွန်တော်900အောင်စီးမယ်ဆိုရင်မှ2000 1000လောက်ပေးမယ်ဟာတို့ကမစီးတာနဲ့ကျွန်တော် 2000 တန်းပေးပလိုက်တာတေးဝင် 2000 တန်းပြီးပေးပြီးစီးလိုက်တာပါနော်ဒါမြင်နေရဟိုကြောက်ကထပ်တက်လို့ရတယ်ဒါပေမဲ့ तू ကမဆောက်နိုင်ဘူးခွေရနော်မဆောက်နိုင်တော့မတက်နိုင်ဘူးခွေရ तू ကမဆောက်နိုင်ဖြစ်သွားအရှင်လည်းမင်းကဖားကန့်ပြန်မှာမလို့တဲ့အเจ้าကိုဇွတ်လာဖြီးရနဲ့ဖြီးသွားကြရတယ်ဒါလေးဘယ်လောက်လဲ100ဒီနေ့ဘယ်လောက်လဲဘော100ပဲရမလား100ပဲ100တက်ဆန်းလေးပဲ100မကြည့်50အောင်100ပဲ50အောင်50 out 50 out ဖွဲ့ခံမလားမနည်းဘူးဗျဘယ်လောက်ပေးထားလို့လဲ300ဟာ300တော့တို့ကအတွင်းမှာအတက်ဆန်းဗျအတက်ဆန်းကာလာလဲဆန်းပါလေနော်အတားလဲဆန်းတယ်ကာလာလဲဆန်းတယ်အပွင့်သားရနိုင်တဲ့လက္ခဏာလေးတွေ့ရလို့ပါနော်50 out တော့ကြိုက်တယ်300တော့မမီဘူးဗျ20 22 23လောက်ရှိကြတယ်ကဘယ်လောက်လဲဗျဟောကိုမတည့်ရကြပြီနော်ဟာကိုအားမလို့လေကိုဝေခါနော်ဝေခါဒီမှာဝေခါရေမစိဘလောက်ခေါ်လဲကိုရေစွလို့မရအောင်နော်ရေစွလို့မရအောင်ဆွတ်ကြအောင်ဟာရေစွလို့မရအောင်ဆွတ်ချင်တာဗျာနော်300ခေါ်တယ်ကြောက်မျိုးတန်းလေးနည်းနည်းလေးအကြိုက်ဟိုကြောက်ကောင်းနေရွေးရှည်ရမထွက်တော့လားလားဟိုတော့ဆက်ကဟိုရောင်းမိတဲ့ကြောက်နေဆိုတော့နော်ရှယ်ပေါ့ကြောက်ရကိုဒီမှာအခုရောင်းမိတဲ့ကြောက်တယ်တော့မလာပဲနဲ့ဟိုထောင်းမရတော့ကြောက်တယ်ဟုတ်လားကျွန်တော်ရင်တော့ဒီမှာရာတိုင်းနဲ့ရထားတာလေနော်ဟို150 200 150လောက်နဲ့ကြောက်တယ်လွန်ခဲ့တဲ့300လောက်ကရှယ်ရလွန်ခဲ့တဲ့300လောက်က150 200 250 300လောက်ဟိုဝယ်ရရပေါ့နော်အရန်ကောင်းတဲ့ကြောက်တွေရတယ်အခုအလောက်မကောင်းမနဲ့ဟိုထောင်းမရတော့ဘူးကို1000မရအောင် 2000 မရအောင်ဖြစ်တယ်နော်ဘယ်ကတော့ကိုမြင်လိုက်တာ800ပေးရတဲ့ပေးထားရဆိုတဲ့ကြောက်လေဟိုကျွန်တော်ဟိုတနေ့ကတင်လိုက်တဲ့ဒီကျွန်တော်ရဲ့မိုင်းလေးမှာတင်ထားရဲဆိုတဲ့ကြောင့်ねတခြားစီပဲနော်အာတိတ်ရှိရထွက်ထားရတယ်ကျွန်တော်မိုင်းလေးမှာတင်ထားတဲ့ကြောင့်ကအရန်အထက်အများကြီးအစာပေါင်းများစွာပို့လိုက်သူကအတွန်းလုံးဝဆန်းတယ်မနေ့ကမီးထုံးပေါက်ပဲရှိသေးတယ်တိတ်ရှိအောင်မရဘူးတော့မဖွင့်ပေးနဲ့ကထောင်ပေါ်မှာစီးမှဆိုပြီးမှမနေ့ကလေးကိုတွေ့ရလားတိတ်ရှိရတရားဝင်ပေးထားတယ်ဆိုပြီးမှကြောင့်လေးတွေမို့စီစားလေးသူကမီးထုံးပေါက်ပဲရှိရတော့ကနော်ချစ်စားဒါလည်းဘယ်လိုလုပ်ရှင်လဲကြည့်မယ်ကြည့်မယ်ကိုကြည့်မယ်ဒီနေ့ကက10အောင်ပေးကြည့်ရမလားဝေးရစီပါပေးကြည့်ရမလားပေးကြည့်ရမလားမဝေးပါဘူးခင်ဗျာ6သိန်းဘယ်လောက်မှလဲခင်ဗျာခင်ဗျာနည်းနည်းမင်္ဂလာဖြစ်အောင်6သိန်း6သိန်းစီးမှတက်ရအောင်လေတို့ရအောင်လေစီးကြည့်မလားစီးပြန်တော့ဆောင်းကြီးစီးမှ6သိန်းစီးမှအဲ့ကြည့်ပါလိမ့်မယ်တော့မမြင်လို့ပါဘာရှော့ရတဲ့နိုင်ပါစမ်းပါနော်တနိုင်ပါစမ်းတနိုင်ကြီးနေတဲ့ပြည်ပေါ်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့နောက်ရောက်ပါဘုရားရှော့ရတဲ့နိုင်ပါစမ်းပါဆိုတနိုင်ကြီးနေတဲ့လူတွေဘူးတဲ့ဟုတ်တယ်တနိုင်ဆိုတာကတကယ်ခဲတမပွဲသားရေးဆိုရင်မနေတော့ဟောတကယ်ဝါပဲနေတော့ဘာလဲဘယ်လိုလဲဘာလဲကို200ပြောနေနေပြောလို့ဒီနေ့ပြောပါဘွေဒီနေ့တရားတော့900တော့ထပ်ွယ်နိုင်မင်္ဂလာပါတော့ဘွေ969ရောက်တော့မိတ်ဆွေကြီးကိုမင်္ဂလာပါဗျ Happy New Year ပါနော်ကိုကြီး Happy New Year ပါနော်ကျွန်တော်ချစ်တယ်ဆိုရင်တော့ကျွန်တော်လိုက်ကိုကြည့်ရတာကိုတဲ့အကျိုးရှိမှဆိုရင်တော့ Happy New Year လေးပြန်ပြီးနှုတ်ဆက်ခဲ့ပေးပါအောင်ကိုကြီးအဲအရင်ကတခါမှမပြောဘူးနော်ကိုကြီးဒီကောက်ကဘာမှမဟုတ်ဘူးကိုလိုလဲကျင်းနေမှာဆိုလို့လေနော်ချက်ကောင်းလေးလည်းရအောင်တော့ပါကျော်ရှင်တဲ့နှစ်တစ်ခုလေးဖြစ်ကြရအောင်တော့နော် Happy New Year ပါ Everybody ပါနော်အားလုံးညီကိုကြီးမင်္ဂလာရှိတဲ့တကယ်မင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့နှစ်တလေဖြစ်ကြပါစေနော်ကျွန်တော်ကတနားဒီနေ့က30ရက်နေ့က12နှစ်ပါ Happy New Year ကိုလည်းကျွန်တော်လုပ်ခဲ့မရှိဘူးလေနော်
ကျူပြတော့လုံးလိုက်ရပါတယ်ကိုကျွန်တော်လိုက်သေးတယ်လို့မိမရောင်းတဲ့လေးတွေ supply box လေးတွေကံတမ်းမေးအစီအစဉ်လေးတွေနဲ့ကျွန်တော်မေးစီနဲ့တွေ့ခွင့်ရတဲ့အတွက်ကြောင့်တကယ်ကျေးဇူးပါနော်ကျေးဇူးတပါပါကိုမေးပေါက်ပါလို့တဲ့ကျေးဇူးပါတဲ့နှစ်တက်ပါတဲ့စီပွားရေးတွေဒီလိုလိုတို့တက်ပါဟုတ်ကဲ့ပေးတဲ့ဆုနဲ့ပြပါစေကိုချောချောအေးမင်္ဂလာပါနော်ဟုတ်ကဲ့ပါ Happy New Year လုပ်ပေးတဲ့မိတ်ဆွေညီကိုတအူးချင်းတယောက်ရှင်လဲဒီထက်မှကအောင်မြင်တဲ့စီပွားရေးလုပ်ငန်းရှင်တွေဖြစ်ပြီးမှအမိသားစုတွေပြပြရွှေရွှေနဲ့ပိုင်ဆိုင်နိုင်ပါသေးလို့ကျွန်တော်ကိုတို့ကဆုမွန်ကတောင်းပေးလိုက်ပါတယ်နော်10ပိုင်းကြိုက်တယ်10ပိုင်းကောင်းကောင်းပေးမယ်ဟိုဆက်ကြည့်ပါဦးဗျာ50အောင်ကက်ကက်50အောင်ဘယ်တော့မှဖြစ်မှာပေးစေးရှိလို့လားဟုတ်ပါဘူးဒါရေးစလို့ရလားဟာရေးမစင်းမဟုတ်ဘူးလေနော်ရေးပြီးလေးပေးပါဟာဘီနူနီယာပါနော်ကိုဟုတ်ကဲ့ဟုတ်ကဲ့ပါကိုထွန်းထွန်းတော့ကိုမူကျော်ဟုတ်ကဲ့အဘိနိနေရပါကိုဆွဆွတော့ဦးကျတယောက်ရှင်မင်္ဂလာပါနော်အဘိနူနီရပါဗျာအားရကက်ကောက်ကိုပေးမရလားကိုဟလားဟုတ်အရေးဆိုပဲနည်းနည်းပန်းဆန်လို့လေကိုရနော်ပန်းမဆန်လဲတကယ်ထောင်ချောက်ဖြစ်သွားမှာကြောက်ကနော်ကြောက်ကပန်းဆန်လို့ပါအဘိနူနီရပါနော်ကိုလေကျော်ချန်စီကနှစ်တက်လေးဖြစ်ကြပါဘူးကျေးဇူးပါရှင်ဟုတ်ဒါလေးကြမ်းကြည့်မယ်ကိုဒီဘက်ကလည်းလက်ဆက်ဖြတ်နေလို့ပါနော်။ဒါလည်းပြောရလဲဗျာ။ဒါလည်းပြောရအောင်။ဟုတ်ကဲ့ကျွန်တော်ဘာလို့လဲညီလေး။ဟုတ်ပါတယ်ဗျာ။ဟုတ်တယ်တိမ်းပိုင်းရမလားတိမ်းပိုင်း။ဗျာ။တိမ်းပိုင်း။တိမ်းပိုင်းလို့ကို။တိမ်းပိုင်းတိမ်းပိုင်းလို့။ငါးတင်းအောင်ချက်တယ်ငါးတင်းအောင်။ကိုပေးကြည့်လေ။ဟုတ်လားဟုတ်လား။ဒီကဘာလဲ။ပြောင်းပြောင်းပေါ့ဟုတ်လားဟုတ်လားရရရင်တော့ရမ်းပြီလားရတယ်တဲ့မလက်ခံရတယ်ရတယ်ရတယ်စိတ်ကြောက်ပါဘာမကျွန်တော်သူများမရလဲအကိုရအောင်လုပ်ပေးမယ်ဟုတ်လားသူများမရရင်ကိုရအောင်လုပ်ပေးမယ်နော်ဒါလေးရပဲတဲ့ပိုင်ရှင်ရတာ17ဒိန်းပွဲတဒိန်းနဲ့ကိုတော့ဟာတဲ့မနေ့ဖန်ပေါ်ရတဲ့မှာလားအော်မနေ့ကညအောင်ဖားကန်တက်မှာဖြစ်တဲ့ကြောင့်ပတ်စံကိုမနေ့ဖန်ရမလားပေါ့ရရင်အပ်ပေးမယ်မရရင်ဖြုတ်ခဲ့ပေါ့နော်ဟုတ်ပြီဒီရှင်ကကိုမော်တဲ့တက်မယ်မော်တဲ့နှစ်တက်ကူးမှာနှစ်တက်ကူးပြီးသွားပြီဆိုတော့မော်တဲ့ပြန်တက်ကြမှာလိုပန်းနေရှိရနော်ချက်ကောင်းနေရကြပါလိမ့်ဗျ12ဒိန်းတစ်လုံးရထားတယ်ကိုနော်ကျွန်တော်တို့ရအောင်လုပ်ပေးပါမယ်ရပါတယ်အေးဆေးပါနော်12ဒိန်းနဲ့ဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ပါနော်6ဒိန်းဒါလေးကခန်းကြီးကွန့်ချက်ကလေးပေါ့အပွင့်တော့လိုက်လို့ရတယ်ကိုတော်တော့ခုန30နဲ့နည်းနည်းပြုတ်ခဲ့တယ်ပြောတယ်ဗျခုလက်ရှိ6ဒိန်းနဲ့ပြန်စည်းတယ်ကျေးဇူးပါချိုးစားခဲ့ကောင်းကြီးနော်ချိုးစားခဲ့ချိုးစားခဲ့ဖြည်းရစက်စနေတိုင်းနော်စနေတိုင်းလေးဖြည်ပြီးပါဒါလေးရတော့ဟာကြီးချက်တော့လေးရွှဲသွားလို့နည်းနည်းရန်လူရန်လေးတွေပါလို့လာရကြည့်မယ်ကောင်ကြီးကြည့်မယ်နော်ကြားရတယ်ဟာလေးချေစူးပါစနေတိုင်းဘွဲတိုင်းဆိုတော့စနေတိုင်းပေါ့ရှိတတိယပြေရောနော်ဆက်ကောင်းလေးရှိညီတို့တတိယလိုက်ပါဦးကိုကန်တို့နိုင်ပါဘယ်ပါထွက်သွားလိုက်ပြန်လိုက်နော်ကျွန်တော်ကိုကက်ကလာတော့ကကြောက်တယ်အများနဲ့ຢာကြောက်တယ်ကောင်းကောင်းရောင်းပေးရဖို့အခုကျော်တို့ကိုတိုင်ကိုဆက်ကောင်းမတွေ့တော့ဘူးခွေးဆက်ကောင်းနေရတိတ်မပေါ်တော့ကျွန်တော်ဒီကိုကက်ကလာမှာဝယ်ထားတဲ့ကြောက်တယ်ကအများကြီးပဲတော့ຢာကြောက်တယ်150 200 300 450အဲ့လိုမျိုးကြောက်တယ်ကအခု500ဝယ်တဲ့ကြောက်တယ်ကအခုTangtangaya mah jone 2000 aku mwe lwe de chaw de shi ye no 2000 aku law ma 2000 aku zei pe lo mya de chaw de shi de ko kuna jone byo da jone hotel ni ya my day ma tin de ko di de ya jone ne facebook ma fan phit de personal facebook ma fan phit de ni mai swe de so de ba jone my day ma law a paw a thwe da dong dong out dia phya phat ni de chaw hwa le mo si sa a san le so di ni aku dai shi ya phat da le so le chaw tha a myai la ye ro ko a sa paw mya sa la a chaw dia we tha da ne ne be wu cha da ba na ကတော့အားသေးနေမရတော့ဘူးကိုလေ။ဟုတ်ကဲ့ကျေးဇူးတော်လေးအာရုံအချင်းနဲ့နည်းနည်းချသွားလို့။ဒါလေးကျေးဇူးပါဗျ။ကျေးဇူးပါပေါ့။အဲဟိုတယ်လောကကျွန်တော်ခုနရှစ်လပိုင်းလောက်ကလေကျွန်တော်ထောင်ကျော်ကျောက်လေးအဲမော်ရီယာပိုင်ရှင်ကိုတိုင်ကျွန်တော်လာရောက်တဲ့ချက်ကြီးစင်ခန်းတော့ရောင်းပေးတဲ့ကျောက်ကလေးမန္တလေးကလောပန်းတရားဝယ်သွားရဲဆိုတဲ့ကျောက်ကလေးမန္တလေးကလောပန်းက2500ပတ်ချလေပေါ့2500ကျော်ကျော်နဲ့လာမတူရောင်းလိုက်တာပါနော်။အဲခုကမန္တလေးကလောပန်းပဲပေါ့။ပြန်ဝယ်သွားတာကို2500လဲကျွန်တော်ထောင်ပေါ်ပေါ်နဲ့ရောင်းပေးတဲ့ကြောင်လဲအဲကြောင်ဒီကခုမန္တလေးကလောပန်းဖြတ်လိုက်တာ9000ကျော်သွားပြီတဲ့ခု9000ကျော်ဈေးပေးရပါနော်အဖုံးလက်လိုက်တာကနေပြေပေါ့အဖုံးကအဖုံးလေးတစ်ဖုံးလက်လိုက်တာခု
တင်း9000ကျော်ပေးရတယ်မရောင်းနေဘူးဆိုလားရောင်းလိုက်ပြီဆိုလားမသိဘူးနော်တင်းပြန်ကြားရပါတယ်အကြောင်းလေးကျွန်တော်နောက်နေ့ကျော်မှာခင်းညက်ကလေးလုပ်ပြီးမှဗီဒီယိုလေးပြန်တင်ပေးရုံးမယ်နော်အကျွန်တော်လိုက်ထဲမှာတော့ဒီကျွန်တော်ပြေးမှာတော့မှကျွန်တော်တင်ထားတဲ့ဗီဒီယိုလေးကိုပြန်ဖြတ်လိုက်တာကိုရကျောက်ပိုင်ရှင်ကျောက်ကဲကဲရှင်ပေါ့ကိုယ်တိုင်လက်ထဲကိုအပ်ပြီးတဲ့ချိန်မှာကျောက်ကလူမြင်မှာဆိုးလို့ဆိုပြီးမှကျွန်တော်ဗီဒီယိုလေးတင်ထားတဲ့ဟာလေးဖြတ်ပေးလိုက်တာနော်အခုပြန်တင်လို့ရပါပြီနော်ကျောက်ကဖြတ်တော့ဖြတ်ပြီးသွားပြီဆိုတော့တင်လို့ရပြီလေနော်ကျွန်တော်1150နဲ့ကျွန်တော်ရောင်းပေးလိုက်တယ်အဲကျွန်တော်ရောင်းပေးတဲ့လောဘကမန္တလေးကအကူက2500နဲ့သူကပြန်ရောင်းလိုက်တယ်အဲ2500နဲ့ဝယ်သွားတဲ့အကူကအခု9000ကျော်ထပ်တယ်တဲ့ဈေးလေအပေါင်းလေးလက်လိုက်တာလေဖြတ်လိုက်တာပါနော်အတားတန်းအရန်မြင့်သွားတယ်တဲ့ကိုဘိုဒီတာထပ်ပါတယ်လေနော်ဒါလေးဘယ်လောက်လဲပေါ့အားရဒီနေ့စီပါနော်ကိုတို့ကျွန်တော်မှတ်တက်လာတယ်တက်ပါတယ်ဗျကိုကောင်းဆိုင်မင်္ဂလာပါကိုတက်ပါတယ်ကိုတက်ပါတယ်နော်ကျောက်ကောင်းလေးတွေ2024မှာဝင်ကျွန်တော်ရဲ့လောပန်းတွေအားလုံးဝယ်ပေးပါမယ်နော်စောင့်တော့စောင့်ပေးရမယ်နော်ခွေနော်အကာလေးနဲ့မော်စီတာလေးပါတရားအောင်ရမလားကောင်းကောင်းပေးမယ်ဘာလို့မဖြစ်မလဲခွေနည်းနည်းလေးရွှေအချွဲတက်လေးပါလို့ခွေကျောက်ကလေးအကျုပ်ကမှနည်းနည်းလေးအချွဲတက်ပါအကျောက်ကမမစိမ့်နဲ့ဟိုဟာအကိုကြီးလေးကျွန်တော်တို့ဓာတ်ရိုက်ပေါ်တွေကလောပန်းကြီးလာရောင်းတာပါနော်ပေါ်တွေကနေကိုတို့ရှိကိုပြမယ်ဆိုပထမဆုံးကျွန်တော်လာပြပြီပထမဆုံးကျွန်တော်ရှေ့ကနေပေးရ1000ဘာအင်ငယ်ပွဲကိုင်းပါထည့်ပေးရတယ်တွေ့နော်1000ပေါ်ချသွားတာကျွန်တော်လက်ကြီး80လာမလို့ယူပြီးတော့1000နဲ့150နဲ့လာမလို့ရောင်းပေးလိုက်တာအလားပေးထားလို့လေကိုကျောက်ကတော့နည်းနည်းလေးအခွန်လေးတွေလာတာတရားပေးထားတာဟောတရားတော့မမီဘူးဗျာနော်ကျောက်လေးလာတယ်ကိုနော်တရားတော့ပေးထားတယ်တရားတော့မမီပါဘူးဗျာခလေးကြည့်မယ်နော်ဒါလေးကြည့်မယ်ဘာလေးဘလို့လဲနည်းနည်းကျဲသွားရကြောင်းဆက်ပိုင်းရမလားဆက်ဒီပိုင်းမရဘူးဟာကျေနော်နည်းနည်းကျဲလို့မကျဲတော့လာပြီဘာလေးဘလို့လဲဘာကိမင်္ဂလာမှာ 1K 900ပြောတာရေခဲတာလေးရေခဲတာကိုကွန်ပျူတာမနာထုံးကုန်ရေခဲတာလေးနော်ဟာကျေတော့ဒီမှာပမာဇောရှိတဲ့ကျောက်တော်လာရဲ့ဟုတ်တယ်ကွာဒါလေးနှစ်တဲ့မှာဒါဒီနေ့တော့ပမာလို့နော်ဒါလေးရပါပြီနော်ကိုနှစ်တဲ့မှာစီးတဲ့ကျောက်ကလေး12တိုင်းနဲ့ရပါပြီနော်ဒီနေ့စီးပြီးတော့ဒီနေ့နှစ်တဲ့မှာစီးတဲ့ကျောက်ကလေးခုနက17တိုင်း6000ရောင်းပြီးတဲ့ကျောက်ကတော့နှစ်တဲ့မှာပမာဇောရောင်းတဲ့ကျောက်ပေါ့သူကစီးထားတာတော့2012လပိုင်း29ရက်နေ့ကစစီးတဲ့ကျောက်ဒီနေ့မှာလာရတာရပါရဲ့နော်ဘာပြောရလဲဘလောက်လဲကျန်းနေကျန်းနေအခွန်ကြီးကျန်းနေကျွန်တော်တို့အခွန်ကျန်းတာနဲ့ရမ်းကျန်းတာမတူဘူးနော်ချစ်တော်မိတ်ဆွေတွေအခွန်ကျန်းတာနဲ့ရမ်းကျန်းတာနဲ့မှားမယ်နော်ခွေနော်ရမ်းကျန်းတာတက်တက်အခွန်ကျန်းတာတက်တက်ပါအခွန်ကျန်းတာကကျွန်တော်တို့ကလုပ်ငန်းလုပ်လို့ရသေးတယ်ရမ်းကျန်းရင်ကြောက်တာကျင်းနိုင်တယ်နော်မြူဒန်လေးနည်းနည်းလေးရော့တယ်ဗျမြူဒန်နှုတ်တယ်နော်နှုတ်ရမ်းလေးတွေပါနှုတ်ရမ်းလေးတွေပါတွေ့ကိုတိတ်နှောင်းပြီဗျာဖြီးသွားရလို့ပဲနော်မင်းကကျွန်တော်တက်ရှင်တယ်မနေ့ကတိတ်နှောင်းကျေးဇူးနည်းနည်းလေးလှူသွားတယ်တက်ရှင်တယ်နော်ဒါပေမဲ့သူကမဆောင်ဖြစ်နေဒီနေ့ကိုမဆောင်ဖြစ်နေဒါလေးကိုတက်ထိုင်ပြန်လာမယ်ပေါ့ခင်ဗျာမော်တဲမှာလောပန်းကတော့မော်တဲတက်သွားလို့ဆိုပြီးမှမနေ့ကဖြုတ်သွားတယ်ဗျာဒါပြောရလဲဘယ်လောက်လဲမမင်းနေမကောင်းလားနာတယ်နေနဲ့နာပိတ်နေရလားမင်းပြောပြန်လာနော်နာပေးရမှာကောင်းဖျားမှာဖျားမှာမြေပြုတ်သွားရလို့ရနော်ဘာလို့လဲဆိုတော့ကိုယ်ရမသွားလို့ပြီးတော့ကိုယ်ရမသွားလို့မြေပြုတ်ပြန်လာတာနာပိတ်ခဲ့ရနော်တိလာကိုဖွဲသားတွေကမလဲသွားတယ်သူကနော်ဟာအပြော်ပါးတွေသွားရတယ်ကျောက်သမားတွေကဘာဖြစ်ဘူးကျောက်သမားတွေကဖရီးဒမ်ပဲကိုယ်အချိန်ကိုကိုပိုင်တာပေါ့ခွာတခြားအလုပ်သမားတွေနဲ့မတူတခြားအလုပ်လုပ်နေတဲ့ဘဏ်ဝန်ထမ်းတွေခုထားတာနော်ကုမ္ပဏီဝန်ထမ်းအဲ့လိုမျိုးနဲ့မတူကျောက်ကသူကြိုးစားရင်ကြိုးစားတယ်လို့ငွေငွေရတယ်ဒီပျော်ဝဲစားပွဲတွေပြီးရင်ဒီကာလပေါ့လရရဲ့ပျော်ဝဲတွေကိုဒီလိုတွားခွင့်ရှိရပျော်ပါပါပေါ့ဒီတော့ကျွန်တော်ကိုပိုင်ရှင်တွေကိုပိုင်နိုင်နော်ကိုယ်စားချောင်းလုပ်တဲ့မိတ်ဆွေရအရှင်ကကိုပိုင်ရှင်ပဲတချို့ကြောင့်တမားဆိုရင်တရက်တရက်ကို3နာရီပဲအလုပ်လုပ်ကြဗျအဲ3နာရီလောက်တောင်မှတရက်တစ်လောက်ရရှိ10ရှိအဲတချို့ဆိုရင်1000ရှိဝင်ပါတယ်နော်မနေ့ကတနာရီပဲနေ့ကတနာရီပဲအဲ့လောက်ပဲလုံးလုံးရတယ်ချောင်းရဲ့ဟိုတဘောတဘာဝါလေနော်ဒါနင်းနေပြတာပြောတာမှကျောက်ကမရေဟိုပဲရှင်းရဖြစ်နေလို့နော်အရေးကမမေဘူးဖြစ်နေမှာပြန်ရောင်းမှာဖြတ်လို့ကွမ်းလို့မရအောင်ပြန်
ตาลิเบล่ะใจเนี่ยลูกว่ามาพลาดไปท่าฮัลโหลอาเต็งไปท่าดิอาเต็งไปท่ากวนรู้หรอกวนรู้หรอไม่เอาหนอเว้ยดิอันเจียนยาวแม่กูดิส่วนเราใช้ไว้เจียนนี่แหละงาเตียก็คงอันเนเน่ดิเจียนหนูเนาะอาเตะอบอมาอย่ามาเอาดูไม่เอาล่ะอันนี้เอาดูกาวงใจดิอาตาดูจนว่ามาฮัลโหลอาเต็งเราไม่เอาหนาล่ะล่ะอาเต็งส่วนเนี่ยไม่เป็นอาเต็งเราไม่อยู่ต้องเล่นไว้ใจดิยาวละซีจีบาซีบีแจ่ตัดมาบ่ตรงนี้มาซินะกากว่าไปหาแหละชาวชาวไม่ตะตองได้มั้ยล่ะเนาะตรงนี้ก็ไว้ตะตองเอาซะๆเอาซะๆเยเมดวาเมมี่ใจเลยลูกว่าตะเล่บ่ล่ะเลยเปียโอเคอ่ะครับเตียนี้ๆเปียมาบ่นี่ชื่อคุณน่ะยาวไปแล้วกูล่ะล่ะดีกว่าดีนี่ชอบได้ไอ้ละสองเทไปอ่ะมั้ยชอบได้ไอ้ละสองทีนี้ชอบได้ในหนูไอ้ละสองไปอ่ะเนาะไอ้จีเราโดนคนไอ้นี่เนาะพี่เขาแค่เจ้าแค่มาก็5ทีไปไล่ตัวเอาคืนเนาะปัสสาทะมาไปมั้ยล่ะปัสสาทะมาล่ะปัสสาทะมาเนี่ยมาเจอมาได้ไปล่ะก็เตียแท้มาเลยมา450อ่ะย่า450ไอ้นี่ไม่ต้องมีไส้กาวหัวมายามาแล้วไส้ลามายามีเนี่ยมาหัวไอ้ฉันมายามาไอ้ฉันมาอ้าวไอ้ฉันลามายามากูอ่ะจี้ดิขนาดกูจี้แล้วไอ้ฉันลามาอ่ะจับได้ไอ้เนี่ยส่องไปไอ้ไว้พี่จับได้ซีปูไปไอ้ดิโหก็หนาอ่ะดิโหกูทีนี้ปรมาอุโรยอมไปแล้วกูว่านะดิกูอ่ะคุณน่ะ12เด้ง12เด้งเนี่ยยอมไปแล้วกูว่านะกูอยากให้นี่กูรับไปแล้วต้องได้ဒီနေ့ပြောတာဒါလေးကကိုတရားခေါ်ရလို့ဟုတ်လားဘလားဖြစ်ပါရဲ့ကိုပေးသေးရှိလားပေးသေးမရှိသေးဘူးခုမှပြီးပြီလားဒါတော့တော့အမြန်တော့တိုက်ပြီးတော့ဆုပ်ပြီးတော့ဒီကရောက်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 ချစ်တော့ခေါ်လားချစ်လို့ချစ်လို့ခေါ်လားချစ်လို့ခေါ်လားရရမလားဝေးမှာဝေးမှာရန်ဝေးမှာဝေးရတာဟုတ်ဒီဘုံတော့တော့30အာ90တော့30ဝေးပါလေကွာရန်ဝေး30ပဲ30ပေါ်တော့ဘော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 တော့ဟိုဟာရှင်းမလားခလေးရှင်းရခလေးရှင်းရအဲ့လေလက်ကခလေးက3တိန်းပဲဝင်တောင်ဝေးပါဝေးပါနော်ကျေးဇူးပါဆော်30 30တိန်းကိုအောင်မင်းကိုအောင်မင်းမင်းပိုင်โอเคကိုအောင်မင်းမင်းပိုင်မင်္ဂလာပါကွယ်ဆယ်ရင်းကြီးကိုချစ်စွာချစ်ရတော့ကြည့်ပါဆယ်ရင်းကြီးတော့ဘာမှမပူစွာတန်ကြီးခွန်ရေနော်ခလေးတော့လိုင်းမတိုက်ဘူးတော့မိုင်းလားမိုင်းမလားမရရင်ဘယ်လိုပေးတာဟုတ်လားဘာလဲဘယ်လိုလဲဘယ်လိုမပြောပါဘူးဒီနေ့ပြောပါမှာကွာဒီနေ့လိုပဲဒီနေ့ပြောပါမင်္ဂလာနေနေခင်းလေးပါလေကိုအောင်စီရဟုတ်ကဲ့မင်္ဂလာပါကွာမင်္ဂလာပါရှိကွေနော်ကျွန်တော်ရဲ့မိတ်ဆွေကြီးကိုအားလုံးမင်္ဂလာပါမင်္ဂလာရှိတဲ့နှစ်တက်လေးဖြစ်ကြပါစေနော် Happy New Year ပါနော်ကိုယ်အဘလာမဖြစ်ပါလေနော်ဆယ်ယောက်ကြိုက်တယ်နော်ဆယ်ယောက်ဘာမှဖြစ်မှာတောင်းတာပေးမယ်တောင်းတယ်ပေးထားတယ်ဟိုအတွန်းစမ်းလေးဗျ600တွန်းစမ်းအခွန်လာလို့လေနော်မောစီစာလေးကျေးဇူးပါနော်တောင်းတယ်ပေးထားတယ်တော့တိန်300တော့မမီဘူးဗျကျေးဇူးပါကျေးဇူးပါဟုတ်ကဲ့ကြည့်မယ်ခွေကြည့်မယ်ကြည့်ရအောင်ကြည့်ပေးမယ်ဟုတ်ပထမ2000လေးမျက်လုံးထဲမထွက်ဘူးနော်လုံးဝမှုန်ဝမ်းကြည့်ဦးမှာမှုန်ဝမ်းကြည့်ဦးမှာအရှိယအမှန်ကန်ဝတ်ထားရမယ်ဟာလေနော်မင်းကရုံးပိတ်တော့သူတို့အပြင်မှာသူတို့ဖြီးသွားတယ်ပေါ့နော်သူတို့ဘယ်သူသူတို့ဖြီးသွားတယ်ကျွန်တော်တော့မကြည့်လိုက်ရအောင်ပဲကျွန်တော်ကမင်းကအပြင်သွားနေရရှိရုံးလာဖြီးရနဲ့ကျွန်တော်မရှိရနဲ့ဖြီးခိုင်းဖြီးလိုက်တော့ပေါ့နော်တိန်းနဲ့ထောင်နဲ့စီးရတယ်ကျွန်တော်ကဒီဖက်ကြည့်ရင်တက်လို့ရသေးတယ်ပေါ့ဖက်ကြည့်ရင်ပြန်ကြည့်ရင်တက်လို့ရသေးတယ်ဒါပေမဲ့သူတို့က
俺现在我爸妈的没了有变得嘛我就说皮肉是现在有皮肉嗯记住吧那他的关系还没一里边一大里帮的他不会骗他都到达的话他不会还到靠摸到都都一就都都我骗他吧那记下吧那记住关键的关键里呢那里打关键关不到键里打不会啊楼下键里的骗不耍的关不啊不一点不到塞林里的烟哦一大里的烟大里的叫第一大里的就赶紧里的他大里不比跑比嘛变样的塞班刚刚他只要变比较样的不能 OK 他的塞林嘛 OK 就这个比完了把门拉皮皮门拉皮把那拿到楼上的呀我都三遍没有呢 OK OK 遍没有没有那我还没跟他们讲过 OK 结束吧这他的结束吧一礼拜的不包圆了一礼拜的钱啊你哪里要了我基本来先也好好记住啊妈也打理一下啦叫打理到学人叫打理到靠好了不要来谁呗都能做你理不了了哇好好好好了那 OK 记住啊谁不该了我们要打理学人打理啊屁嘛了都能为我的当面啊我的我就是屁屁的叫你养养叫你养养剩的等一下你还得养养呢记不记不叫了看到了看到了看到你上来呀那路拉不叫拉边不够到边西吧叫羊在这东西吧那边土地啊这东西吧那那他们在留个那个大家羊外来里就能多多年见面了羊外也给来里吧给来里也土地啊那他们在留个那土地啊东西的就能拉边那就能羊尾巴没不记得啊一样东西外那边皮皮来的他那边来了那谁问你你不要叫他妈呀妈妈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 妈这是这是托他的照顾我们那个嘛这是托他的出来敲人那边是要做的教练没有脾气啊那不那么的对不要你那边零点六半天就那种温硬当来的温水来的啊这个这是有的啊那不会不会到底啊好呀这不会水来的两个嗯不要了敲的在哪边上没有路边那就半天嘛这是要不要了你能讲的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 能讲三十天三十天就能压他嘛的把手背弄得把我手背表他把我手背我往路里边等着我洗他的宝贵有点老高的我来天嘛继续的没水你不会蓝盖没过那我们的蓝盖没再对那我一路压完了他的压他的压三十天为他的三十天拿刀嘛三十天拿刀嘛就能乌压压不平我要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 
ောဝီဝီရှစ်ကိုရအောင်ကိုကိုရအောင်ရတယ်နော်ကိုအောင်ဆန်ဝင်တော့ကြရဲကိုကိုရအောင်ရတယ်ကိုရအောင်မလေးပြန်ဟိုင်းနေလိုက်နော်ကိုကိုတောင်းဝင်းအိမ်မှာဦးလောင်ကြပါရဲကိုကိုတို့လောင်ကြပါရဲကိုရအောင်ရတယ်နော်ကိုကိုရအောင်ကိုတို့မင်္ဂလာပါကိုတို့တော့ကျွန်တော်ကြောင်လေးကြည့်ထားတယ်ကိုနော်ကိုတို့ကိုတို့တော့မင်္ဂလာပါကိုပြင်မှာကြောင်လေးကြည့်ထားပါလားနော်ငါကိုနော်ဟိုလေပြီးမှကျွန်တော်ဟိုဆက်ပြပါအောင်မနော်နော်လည်းလူပြန်ကျဲပါပြီ။ဒါလိုက်ကျဲလိုက်ပါပြီနော်။မရှိနေထားရတော့နော်။ကဲမင်္ဂလာပါဗျမင်္ဂလာပါနော်။တေယုံမမရဲ့လည်းပြန်ရတော့။ဟာလာလာလာမင်္ဂလာပါမင်္ဂလာအောင်နဲ့ပြည့်စုံကြပါဦး။ကျွန်တော်လိုက်နေနိုင်အောင်ဝင်နော်လိုက်နေနိုင်အောင်နည်းနည်းလေးချင်းသွားပြီဆိုတော့ဝိုင်းအောင်ဒီတစ်ခါတော့တကယ်ချင်းသွားပြီပြန်လာဖို့ပြန်ပြီးတော့လူစီဖို့မလဲတော့ဘူးအဲ10 17လောက်ထိရောခဲသမားရစီကြတာဗျာနော်အနာပိုင်းကျရင်ခဲကတော်တော်များများပြန်ကြပြီဝင် sorry ပါခင်ဗျာပြန်ကြပြီကိုနော်ဟာဗာပြပါလေကာလာဆောင်တာထာဝရထိုင်လို့ရအောင်အဲ့ဆေးဘလောက်လဲတော့ပြဘလာလေမှာ150ပြန်ဈေးကငိမ့်မှာတော့ဈေးကိုရှေ့ခေါ်တော့ကွာငါကြီးတော့လေးကြောက်လာတယ်မာကြီးလာဟိုဒီမှာဘလာဘလာပြန်ပါလေပြောအပွဲရေဘလာလေအပွဲ130 150 155ရင်းပြုတ်လာရင်100နီးနီး100ဟောက်ပဲကြိုက်တယ်100ဟောက်ပဲကြိုက်တာငါကြီး100ဟောက်တော့ကြိုက်တယ်ခေါင်းကောင်းကြိုက်100ဆိုနောက်မှာ100နီးနီးဆိုမေးမိမယ်100ဟောက်ကြိုက်တယ်ဘယ်အနာပါတယ်ကြောက်ခေါ်တော့လာရအနာပါရငါကြီးအနာရပါလေခေါင်းလေးလာရနော်ဟိုဒီမှာခေါင်းအမကလုံးဝစီစီလေးမှပတ်ဆက်ပေးထောက်လာတယ်ရှမ်ဘော်ဒီလာတယ်အရေးလေးတွေလာတယ်ဟုတ်မသိဘူးဘယ်မှာလို့မသိပါဘူးအရေးမျိုးပါရေးပါမယ်ခြံလေးလည်းလာမယ်နော်ခေါင်းလေးလည်းလာအောင်လည်းလာအောင်ဆက်ပါဦးငယ်ပါငယ်ပါဘာလို့ဖြစ်မလဲငယ်ပါငါကြီးဘာဖြစ်မလဲ100လောက်မှာပါစီမေးလို့ရမှာခြိုက်တယ်ရနေမှာပြတာဘယ်ဘယ်ကိုနေလိုက်ဒီလားဝယ်တဏှာစမှာတပွင့်လေးရောတချံလေးရောဘုံဝယ်တယ်တဏှာစဘုံဝယ်ဘုံဝယ်ဘုံဝယ်ဘာလို့ဒီမှာလေးဟောဒီကဲပါပြတာပြတာဒီပြတာဘာလို့ကျွန်တော်ကဒီကဲရအောင်လုပ်နေတာနေ့လေးရှောင်းရှင်းတစ်ဆယ်ဆနဲ့ဆလေးဆရာတော်ကညီမေပါကြီးအပွင့်တရားတစ်ဆယ်ဘာလဲချောင်းအားဒီရှိတာဆယ်မာလိုက်တော့တောင်းကြည့်လိုက်ရမလားရောင်းနေပါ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 အားပြီးကိုရောင်းနေဆုံးနဲ့ချေစမ်းကဲဒီနေ့တော့မင်္ဂလာပါဗျဒီနေ့တော့ကျွန်တော်2019မှာ2024ခုနှစ်ကျွန်တော်ပထမဆုံးလိုက်လို့နဲ့ရက်ကလေးမှာကြောက်လေးနှလုံးရပါတယ်เนาะကျွန်တော်ဘယ်လောက်လဲ12ဒိန်းနဲ့တစ်လုံးရယ်17ဒိန်းနဲ့တစ်လုံးရယ်เนาะဘာဘာမောင်းလေးလဲကြီးလဲဘာဆန်ကြောက်ဘာပြောလဲကြီးလဲ150နီးနီးဘလားဖြစ်မှာလဲဆိုင်းနီးเนาะရောင်းရောင်းရောင်းဘာတရားဖြစ်မှာလားအားရအားရလောက်ပြီးလိုက်ခင်ကြည့်ပါအားရဝေးပါအေးစေးရှိလားရေးစလို့ပြောင်းလားပြောတယ်ငါညာမင်းကဆက်ပြီးသွားပြီရှင်းမစိတော့မဟုတ်ဘူးတော့မင်းโอเคလောက်ပါချေစွာဘာလို့ဖြစ်မလဲငါညာလောက်ပါနော်ဆက်ကြည့်ထားရနော်ဟုတ်ပြီဆက်ကြည့်ရအောင်ဆုံးမှာပေးပြီးသား50ယောက်တော့ကြိုက်တယ်ခါကြီး50ယောက်ကြိုက်တယ်90ယောက်ပြည်လာ30စီးတဲ့30စီးတဲ့ကြောက်ရှိလား30ယောက်မလို့ဒီဘယ်လက်လိုက်ရှိလားရှိလားဆယ်လေးကစီးတယ်နော်ဟုတ်ပြီဆုံးမှာလာမှာလာခင်ဗျားလည်းပြေးလာမှာ
တယ်ပြောင်းလဲဗျာရှားကြီးပိုင်းစီးချင်ဟဲ့နော်မျိုးဝကြီးမျိုးဝကြီးပေါ့နော်ဟုတ်ကဲ့ကျေးဇူးပါနာပိတ်နေရဆိုတော့ကွာနည်းနည်းအပေါ်အပန်းကလေးတွေပါတယ်မရအောင်အော်တိုတွေဆောင်းထားရတာနာပိတ်တာကမတက်တာလေးလို့ပါနားဆေးရထုတ်ပြီးသွားပြီဝေးဆေးလည်းထုတ်ပြီးသွားပြီဆေးလည်းတောက်ပြီးသွားပြီအေးတက်ကနည်းနည်းလေးပြင်းတော့ဘယ်နဲ့ပါလဲတကယ်တော့နင်းနီးတရားစီနင်းနီးတရားစီမှာ50ယောက်ရမလား50ယောက်ဘယ်လိုလဲအားရတော့ကြိုက်တယ်အနာကျန်းလို့အနာမကျန်းရင်တော့50ပုံမှာတော့ဟုတ်ကဲ့ခြေအနာရတော့ဘဘဝနိုင်ဟေးမာတော့ပြောလို့ဘယ်လိုရမလဲတော့နာနိုင်မို့လားဟုတ်လားအပေါ်ရနေတယ်ဟောနာအပေါ်ရနေလားဟုတ်မလားဝမ်းနာတာလိုက်တော့ဝမ်းနာတာဝမ်းနာတာလိုက်တော့နော်ပြောင်းသွားတယ်ခဲ့လိုက်ပုံများလာမှကြောင့်မြင်တာမဟုတ်ဘူးဟာပါရတော့မစုပြောင်းကျေးဇူးပါကနေလိုင်းမကိုက်ပြီလို့ပါနော်။ချောင်းလေးအစ်စ်လေးတွေရရင်ပြပြပါနော်။အစ်စ်လေးဝယ်ရကုန်ဝယ်တယ်ကွာ။ဟုတ်ပြီရပြီ။ကျေးဇူးပါနေလေ။ဆက်လေးပါလားဗျ။ချက်စဲနင်းနေပြော။30လောက်ပါ။ဘာလို့ဖြစ်မလဲ။ဆယ်ယောက်ကြိုက်တယ်ဗျ။တင်ကြီးပါ။ကောင်းကောင်းပေးမယ်။ဆယ်ယောက်ကောင်းကောင်းပေးမယ်။ကျွန်တော်နည်းနည်းလေးညူရံလေးပါလို့ညူရံလေးကျေးဇူးပါနော်ဆရာတော့ကောင်းကောင်းကြိုက်တယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဒီတွေးတော့ပါအင်နာဘူစီကိုတော့တယ်တော့ပဲကျေးဇူးပါနော်ဖြတ်ထားလေးလိုက်ပါကဲဆိုကျွန်တော်နားရအောင်ဗျာနော်ဟုတ်လားအန်နာစာကဲအားလုံးမိတ်ဆွေညီကိုပေါ့တူးချင်းတယောက်ချင်းစိတ်ချမ်းသာချင်းကိုယ်ချမ်းသာချင်းနဲ့ပြည့်စုံရေးမင်္ဂလာနှစ်တစ်ခုမှာပျော်ရွှင်စရာရင်းနဲ့အဲပိုင်ဆိုင်ပြီးမှနှစ်စာနေစာပြီးမှနော်ကျွန်တော်တို့အောင်မြင်မှုတွေကောင်းချင်းမင်္ဂလာတွေပျော်ရွှင်မှုတွေနဲ့ပြည့်ပြည့်ဝဝနဲ့အဲကျွန်တော်တို့ဟိုအတွေ့အပိုက်ကြီးနဲ့ကျွန်တော်တို့ဖြတ်တန်းကြရအောင်ဗျာနော်စူးစမ်းကြရအောင်နော်ကျွန်တော်အများအားပြောနေတိုင်းပဲအောင်မြင်တဲ့မိသားစုတွေဖြစ်ကြပါစေလို့ဆုမကောင်းတိုင်းနဲ့ like လေးနားကြရအောင်ဗျာနော်အလုံးသောမိတ်ဆွေညီကိုပေါင်းတူးချင်းတယောက်ချင်းဟုတ်ကဲ့ပါစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံရေးစီးပွားလက်လာပါရဲ့လေတိုးတက်တဲ့အဲကျွန်တော်ရဲ့မိတ်ဆွေကောင်းတွေဖြစ်ကြပါရဲ့နော်စီးပွားရေးလက်လာပါရဲ့ဒီလားလို့တိုးတက်တဲ့နှစ်ကာလလေးနှစ်အစလေးလည်းဖြစ်ကြပါပဲကွေနော်ဟုတ်ကဲ့ဘာပိုင်ပါဝေးဘာပိုင်ပါကျွန်တော်နေခင်းအချောတဲ့လိုက်မှာပြန်ပြီးစုံကြရအောင်နော်နေခင်းတနားရက်ဆက်လဲမှာအချောတဲ့ကျွန်တော်ပြန်စုံရအောင်ကဲဟုတ်ပြီဗျဘာပိုင်အားလုံးဘာပိုင်ပါနော်